Welcome to the Voice of America in Burmese. 민글라바신 VOA 미얀마와의 시즌을 사진 톨린이 바비 2018 메라 세시의 다샤님 내겐 VOA 시즌이고 미얀마산어 제민의 6나이가니 9나이티 워싱턴 DC가니 라인도 24-40-52도가니 다야 입단회니 바비신 ကျွန်တော်ရခဲ့ပါတယ်။ကျွန်တော်ဘေဘိုရှိတဲ့သတင်းဆောင်မရီတွေမှာတော့ဒီတိုက်ပွဲတွေဖြစ်ခဲ့တဲ့KNU၊KN တပ်မဟာကဒေသကိစ္စနဲ့ပတ်သက်လို့တမရကာကွယ်ရေးဦးစီးချုပ်နဲ့KNU အကြီးကြီးကဲတွေမနေ့တော့ကရန်ကုန်မှာတွေ့ဆုံဆွေးနွေးကြတာမှာဘယ်လိုမျိုးသဘောတူညီမှုရခဲ့ပါသလဲ။ဒီလမ်းဖောက်လို့ကိုရာယီရဆိုင်လာမယ်လို့ဒီမှာဘယ်လိုကြတဲ့ဝါသရှိတဲ့အပေါ်မှာဒီဆုံးဖြတ
CIA의 ပထမ ဆုံး အမျိုးသမီး ညွှန် ကြား ရေး မှူး ဖြစ် Gina Hesper ကို ခံထားဖို့ American Teledor မှာ ဂျာတာဘီနီက ထောက်ခံမဲ 54 မဲ ကန့်ကွက်မဲ 45 မဲ နဲ့ အတည်ပြုပေးလိုက်ပါပြီ Gina Hesper ကို ခံထားရေး စစ်ဆေးကြနာမှုဟာ အတော်လေးကို အပြင်းထန်တိုက်ခဲ့ပြီး CIA의 အရင်က လှုပ်ဆောင်မှုတွေကို တော်တော်မတ်တွေက ပြန်ပြီးမေးမြန်းခဲ့ကြတာပါ Hesper ကို ထောက်ခံသူတွေထဲမှာ Democrat ထက်လူတော်အမှတ် 6 ယောက်ပါပြီး ကန့်ကွက်သူတွေထဲမှာတော့ Republican အမှတ် 2 ယောက်ပါပါတယ် ဒီကနေ့လာကနိုင်ငံရေးဝန်ကြီးဖြစ်အတည်ပြုခံရလိုက်တဲ့ Mike Pompeo နေရာမှာ Hesper ကိုအစားထိုးခံထားဖို့အတည်ပြုလိုက်တာဖြစ်ပါတယ် CIA မှာနှစ်ပေါင်းများစွာတာဝန်ထမ်းဆောင်လာတဲ့ Hesper ဟာ American ပြည်ထောင်စုရင်ဆိုင်နေရတဲ့လူညုံရင်းဆိုင်ရာအကြီးမားဆုံးအခြေအနေတွေကိုရင်ဆိုင်ကန်တွယ်ဖို့သူမတူအောင်ရည်ချင်းပြသွားသူဖြစ်ပြီး CIA မှာတာဝန်ထမ်းဆောင်နေတဲ့အမျိုးသားအမျိုးသမီးတွေရဲ့လေးစားထောက်ခံမှုကိုရရှိထားသူဖြစ်တယ်လို့အထက်လူတော်လူများစုခေါင်းဆောင် Mitch McConnell ကအတည်ပြုပြောဆိုပါတယ် Gina Hesper ကိုခံထားရေးကြနာပွဲတွင်အဓိကအခြေတင်ဖြစ်ခဲ့တာကတော့ 2012년 မြောက်ကိုရီးယားကနျူကလီးယားလက်နက်ဆွမ်းလို့ဖို့အတွက်သဘောတူခဲ့ရင်ကင်မီသားစုအုပ်ချုပ်ရေးဆက်လက်မြဲစေရမယ်လို့သူကတိပေးတဲ့အပြင်မြောက်ကိုရီးယားနိုင်ငံဟာလည်းတိတ်ကိုကျဲဝချမ်းသာလာမှာဖြစ်ကြောင်းအမေရိကန်သမ္မတဒေါ်နယ်ထရမ့်ကကြိုတင်ဟောရင်းထုတ်လိုက်ပါတယ်။ဒါပေမဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းကသဘောမတူခဲ့ရင်တော့ဆင်းရဲနဲ့နေတဲ့မြောက်ကိုရီးယားနိုင်
ကိုရီးယားဘက်ကဒီတရင်ပတ်ထဲမှာပဲလေးသံပြောင်းလာတာမကြာသေးခင်ကခင်နဲ့တရုတ်သမ္မတရှီဂျင်ပင်တို့အကြောင်းဒုတိယကြိမ်တွေ့ဆုံခဲ့တာရဲ့ရက်လာဖြစ်နိုင်ကြောင်းသမ္မတထရမ့်ကကျက်တဲ့ပရင်းနေမှာပဲမှတ်ချက်ပေးခံမှန်းခဲ့ပါတယ်။မြေတုံးမဟာမိတ်အဖွဲ့အတွင်းမှုချုပ်ယန်စတိုတန်ဘတ်နဲ့သမ္မတအိုဗာယုန်ကန်အတွင်းတရင်စာရှင်းနေပွဲမှာသမ္မတထရမ့်က ဒီတို့မဟာမိတ်ဖွဲ့အတွင်းမှုချုပ်ယန်စတိုတန်ဘတ်နဲ့သမ္မတထရမ့်ကဒီတို့သမ္မတရှီဟာ ကင်ဂျွန်အွန်ပေါ်မှာအော်စာလွှမ်းနိုင်ကြောင်းတရင်တောက်တွေကိုပြောခဲ့ပါတယ်ဒီထိပ်သီးဆွေးနွေးပွဲပြတ်သွားရင်နောက်တစ်ခုဆက်လုပ်မယ်လို့လည်းပြောပါတယ်မြောက်ကိုရီးယားဆွေးအကဒီထိပ်သီးဆွေးနွေးပွဲအတွက်တန်တရာဖြစ်စရာကြီးညာချက်တွေထုတ်နေပေမဲ့အမေရိကန်နဲ့မြောက်ကိုရီးယားအရာရှိတွေကြားဆက်လက်ဆွေးနွေးမှုတွေရစီစဉ်ထားတာတွေပြတ်မဲ့ပုံတော့မတွေ့ရဘူးလို့လည်းသမ္မတကပြောပါတယ် တော်တော်စကြောင်းအမေရိကန်သမ္မတယူကောက်ပွဲမှာရုရှားဝင်နှောက်ခဲ့တာကိုစုံစမ်းစစ်ဆေးမှုကနေသမ္မတဒေါ်နယ်ထရမ့်အနေနဲ့တခုခုကျူးလွန်ထားတယ်လို့ဆွဆွဲခံရမယ်ဆိုရင်တောင်မှအရေးယူခံရမှာမဟုတ်ဘူးလို့အမေရိကန်ဆိုရရှိနေတွေကသုံးသပ်ထားကြတဲ့အကြောင်းသမ္မတထရမ့်ရဲ့ဥပဒေအကျိုးဆောင်တူကကြာတာပြင်းနေမှာပြောပါတယ်ယူကောက်ပွဲမှာရုရှားဝင်နှောက်ခဲ့တာနဲ့ဒီကိစ္စစုံစမ်းစစ်ဆေ
ရာဇဝတ်ပြမှုတစ်ခုကိုကျူးလွန်ခဲ့တယ်ဆိုတာခိုင်လုံတဲ့အထောက်အထားတွေ့ရတယ်ဆိုရင်တော့မှတရားရေးဌာနကကာလာစီကြာကင်ဆွဲလာတဲ့မူဝါဒအတိုင်းချက်တည်းပြီးလက်ရှိသမ္မတတဦးကိုရေးယူတာမျိုးလုပ်မှာမဟုတ်ဘူးဆိုတာအထူးစုံစမ်းစစ်ဆေးမှုရောဘတ်မူလာရဲ့အဖွဲ့ထဲမှာပါတဲ့ရှင်းလင်းတွေကမကြာသေးခင်ရက်တွေအတွင်းသူ့ကိုပြောခဲ့တယ်လို့သမ္မတရဲ့ဥပဒေကြိုးဆောင်သူဖြစ်သူနယူး
ဒီနေ့ကျွန်တော်တို့ရင်ဆိုင်ဖြစ်ရှင်နိုင်ပါတယ်အဆိုအရရှင်တွေအနေနဲ့ဒီဆုံးဆက်စဲမှုကိုကြည်ကြံနေတဲ့ဒုတိယရှင်နေတို့ရော့ရိုဆန်စတိုက်စီကိုသူတို့အစီရင်ခံစာရေးဥပါပဲအဲ့ဒီအချိန်လေးကိုကျွန်တော်တို့ရင်ဆိုင်ဖြစ်ရှင်နိုင်ပါတယ်ကျွန်တော်တို့ဘက်ကလည်းရေးနိုင်တာပါပဲလို့ဂျူလီယာနီကပြောပါတယ် အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့တရုတ်ဒုဝန်ကြီးချုပ်လီယူဟီတို့တွေ့ဆုံဆွေးနွေးခဲ့ကြောင်းသမ္မတအင်ဂျီကအတီးပြုတ်ချက်ထွက်လာခဲ့တဲ့နောက်ပိုင်းမှာကျက်သပရီနေကတော့သမ္မတထရမ့်ကတရုတ်နဲ့ကုန်သွယ်ရေးဆိုင်ရာခက်ခဲတဲ့ညှိနှိုင်းမှုတွေမှာပါဝင်လာခဲ့တာပါ။ကမ္ဘာအင်အားကြီးနိုင်ငံနှစ်နိုင်ငံခြားကုန်သွယ်ရေးဆိုင်ရာအဆင့်မြင့်အရာရှိတွေရဲ့ဒုတိယကြိမ်ဆ
ဒီအတွက်တရုတ်ကိုအပြစ်မတင်မဲ့အမေရိကန်ကောင်ဆောင်တွေကိုသာအပြစ်တင်ကြောင်းနေတို့တွင်မှုကြောင့်ရန်စတော်တန်ဘတ်နဲ့ဆွေးနွေးပွဲမတိုင်ခင်သတင်းတောက်တွေကိုသမ္မတထရန့်ကပြောပါတယ်။တရုတ်ကအမေရိကန်ပြည်တော်စုစီကနေတနစ်ကိုဒေါ်လာဘီလီယံရပေါင်းများစွာကျနေကြောင်းဒါကိုတရုတ်သမ္မတရှီကျင်ပင်ကိုသူရှင်းပြခဲ့ကြောင်းနဲ့ဒါကိုနောက်ထပ်ဆက်ပြီးတော့လှုပ်ဆောင်နိုင်တော့မှာမဟုတ်ကြောင်
VOA American တဲ့မနေ့ဖက်မြန်မာဘာသာအစီအစဉ်တွေကိုမနေ့6နာရီကနေပြီးတော့9နာရီအထိ52 kHz 9335 52 kHz 9839 52 kHz 6153နဲ့ဒုတိယနာရီဘက်မှာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်။မနေ့7နာရီကနေ9နာရီအထိပြန်လည်ထုတ်လွှင့်ချက်ကိုတော့52 20 25 32တို့ကနေဖမ်းယူနိုင်နိုင်ပါတယ်ရှင်။ဒီကနေ့တောက်ကြမနေ့ဖက်တင်များကိုဒါရိုက်ဆက်လက်ထုတ်လွှင့်နေပါတယ်။မြန်မာနိုင်ငံမှာရိုဟင်ဂျာတွေအတွက်အခြေခံလူ့အခွင့်အရေးကိုတော့မှမပေးဘဲညှင်းပယ်ခဲ့တာနှစ်ပေါင်း30ကျော်ကြာနေပြီလို့အမေရိကန်အောက်လွှတ်တော်နိုင်ငံများကြီးရဲ့ကော်မတီဥက္ကဋ္ဌကယ်လီဖိုးနီးယားပြည်နယ်အောက်လွှတ်တော်မတ်အက်ဒ်ရိုက်စ်ကပြောပါတယ်။ Last year this ethnic cleansing reached new horrific levels.The Burmese military drove 7 လူမျိုးစုလက်ရှင်လင်းဖယ်ရှားမှုဟာပြီးခဲ့တဲ့နှစ်မှာထိတ်လန့်ပွဲအဆင့်ရောက်သွားပါတယ်။မြန်မာစစ်တပ်ဟာရိုဟင်ဂျာ9သိန်းကိုသူတို့နေအိမ်တွေကနေမောင်းထုတ်၊ရွာတွေကိုမီးရှို့၊အမျိုးသမီးတွေကိုမရင်ကျင်ပြီးလူထောင်ပေါင်းများစွာကိုတတ်ခဲ့ပါတယ်။ထွက်ပြေးတဲ့ရိုဟင်ဂျာတွေကိုမြန်မာတပ်မတော်ကမင်းတို့ရွာတွေကိုအမုန့်ချေပစ်မယ်လို့ပြောတဲ့အတိုင်းတကယ်ပဲလုပ်ခဲ့ကြပါတယ်လို့ကော်မတီဥက္ကဋ္ဌ Advice ကပြောပါတယ်။ Burma Act 2018ဥပဒေမူကြမ်းတစ်ရပ်ကိုအောက်လွှတ်တော်နိုင်ငံရေးကော်မတီကဇာတာပတိနေ့မှာအတည်ပြုကြောင်းကြေညာတဲ့အချိန်တွင် Advice ကအဲ့လိုပြောသွားတာပါရိုဟင်ဂျာတွေကိုတပ်ဖြတ်ခဲ့ကြတဲ့မြန်မာစစ်ဖက်အကြီးတန်းတာဝန်ရှိသူတွေကိုလူရက်ကိုတာဝန်ခံစီဖို့ဒီဥပဒေမူကြမ်းနဲ့မှာတောင်းဆိုထားသလိုကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့နဲ့ပူးပေါင်းဆောင်ရွက်ဖို့လူသားစာနာမှုအကူအညီပေးအဖွဲ့တွေကိုခွင့်ပြုဖို့ရိုဟင်ဂျာတွေပြန်လာနိုင်ရေးစီစဉ်ဆောင်ရွက်ဖို့နဲ့ Riders တင်းထောက်တွေဖြစ်တဲ့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုပြန်လွှတ်ပေးဖို့စတဲ့အချက်တွေကိုလည်းမြန်မာအစိုးရကိုတောင်းဆိုထားပါတယ်အမေရိကန်နဲ့ပါကစ္စတန်တို့ကြားတန်တမန်ရဲ့အပြန်အလှန်အငင်းပွားမှုတွေဖြစ်နေတာဖြေရှင်းဖို့အတွက်ဆက်လက်ဆွေးနွေးနေတယ်လို့ပါကစ္စတန်ကချက်သတင်းတွေမှာပြောသလိုလူသေဆုံးခဲ့တဲ့ရင်တိုက်မှုနဲ့ပတ်သက်နေတဲ့အမေရိကန်တန်ရာရှိကိုပါကစ္စတန်ကနေထွက်ခွင့်ပြုရတဲ့ပတ်သက်ပြီးတော့ခုခံပြောဆိုပါတယ်။ပါကစ္စတန်မှာအေဘရခွန်ရဲ့အမေရိကန်တန်ရုံးကစစ်တမ်းမှုဗိုလ်မှူးကြီးဂျိုးဆက်အီမန်နျူယယ်ဟော့ကမိနီဖျက်မောင်းခဲ့တဲ့အတွက်မော်တော်ဆိုင်ကယ်သမားတယောက်တိုက်မိပြီးသေဆုံးသွားတာပါ။အမေရိကန်စစ်လေယာဉ်နဲ့ပြည်ပထွက်ခွာဖို့လုပ်နေတဲ့သူကိုပါကစ္စတန်အာဏာပိုင်တွေကရာဇဝတ်မှုဆိုင်ရာစုံစမ်းမှုတွေလုပ်နေတာကြောင့်ထွက်ခွာခွင့်ပိတ်ထားရကနေစနေနေ့မှာခွင့်ပြုခဲ့တာပါ။ပါကစ္စတန်ကအမေရိကန်ရဲ့ဖိအားမခံနိုင်လို့အလျှော့ပေးခဲ့တယ်ဆိုတဲ့ဝေဖန်မှုတွေနဲ့ပတ်သက်ပြီးနိုင်ငံရေးဝန်ကြီးဌာနပြောခွင့်ရဖြေရှင်းခဲ့တာပါ။ဟာဝိုင်ကျူးဖီလာဝေယာမီတော်ဝါကနေပေါက်ကွဲမှုကြီးတစ်ခုဖြစ်ထားပြီးကောင်းငင်ပေါ်မီတာ900ကျော်ထိပြောင်းပုံတူကြီးတက်သွားတယ်လို့တာဝန်ရှိသူတွေကပြောပါတယ်။
အဲ့ဒီပြောင်မှုလူကြီးဟာပတ်ပတ်လေဒေသကိုပုံလွှမ်းသွားမယ်လို့ဟဝါယီခရိုင်အရက်ဖက်ကာကွယ်ရေးဌာနကပြောပါတယ်။ဒါကြောင့်ပြောင်မှုလူကြီးတက်သွားတဲ့လမ်းကြောင်းလျှောက်မှာနေထိုင်ကြတဲ့ Big Island ပေါ်ကဒေသခံတွေဘေးလွတ်ရာမှာအကောက်ဝေးယူနေထိုင်ကြဖို့လည်းတိုက်တွန်းထားပါတယ်။American ပြည်တော်စုမှာကလေးမွေးဖွားနှုန်းဟာနှစ်ပေါင်း30အတွင်းအနည်းဆုံးအချိန်ကြီးရောက်နေပြီလို့ American စီးပွားဆိုင်ရာသုတေသနတရက်ကဖော်ပြပါရယ်။ယောဂထိန်းချုပ်ရေးနဲ့ကာကွယ်ဆိုင်ရာဗဟုဌာန CVCB ရဲ့စစ်တမ်းတွေရဆယ်ကျော်တက်တွေနဲ့အသက်20နဲ့30ကြားအမျိုးသမီးတွေကြားကလေးမွေးဖွားနှုန်းကျဆင်းလာတယ်လို့ဆိုပါရယ်။2019မှာကလေးမွေးဖွားမှုနှုန်း 3.8 တန်းနဲ့ရှိခဲ့တဲ့အတွက်2016နဲ့ရှင်ရင် 6,200 လောက်ရော့သွားတာမို့1989ကစပြီးအနည်းဆုံးဖြစ်နေတာပါ။အခုလိုကျဆင်းရတဲ့အကြောင်းရင်းတွေကဖြစ်နေတာတခုကတော့တာသမီများများอยู่ในเนตรมามวยพွားชี้ปัญญาตัวนี้ဖြစ်တဲ့အတွက်သူတို့ကိုယ်တိုင်တာသမီးเนเน่ပဲอยู่ဖို့ဖြစ်နိုင်တယ်လို့သူတေသနာပညာရှင်တွေကပြောပါတယ်နောက်ဆုံးရသတင်းတွေကိုကိုကျကျော်သိန်းနဲ့ဒေါခင်မျိုးသက်တို့ကြီးညာပေးခဲ့တာပါရှင်အခုတော့သတင်းဆောင်ပါတွေကိုထုတ်လွှင့်ပေးပါရောမယ်American ရဲ့ချိန်ချောက်မှုတွေကိုလွယ်လွယ်နဲ့မချောက်တဲ့နိုင်ငံတွေရှိတယ်လို့ Palestine ထိတ်တန့်တာဝန်ရှိသူကဘာကြောင့်ပြောရသလဲဆိုတာကိုနောက်ပိုင်းမှာသိရပါမယ်။အရင်ဆုံးတော့တက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့ KNU ခေါင်းဆောင်တွေရန်ကုန်မြို့မှာတွေ့ဆုံခဲ့ကြတဲ့သတင်းကိုအရင်ဆုံးပြောပြချင်ပါတယ်။တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ KNU တပ်မဟာ9ဒေသဘက်ကခေပူလွယ်ပူလွယ်မှုပလောလမ်းကြောင်းပြုပြင်ဆောင်ရွက်နေမှုကိုမြန်မာစစ်တပ်ဘက်ကယာယီဆိုင်းငံ့ထားဖို့ဒီသဘောတူခဲ့ပါတယ်။တမရော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့ KNU ဥက္ကဋ္ဌစောမှုဒူစေဖိုးဦးဆောင်တဲ့ KNU ကိုယ်စားလှယ်အဖွဲ့တို့ရန်ကုန်မြို့မှာကြာသာပေးနေကတွေ့ဆုံဆွေးနွေးခဲ့ပြီးသဘောတူခဲ့တာပါဒေသရင်းမှာဒီအပြန်အလှန်ပြစ်ခတ်မှုတွေထပ်မဖြစ်စေဖို့နှစ်ဖက်အောက်ခြေတပ်တွေဆက်ပြီးတော့ညှိနှိုင်းသွားဖို့လည်းရှိတယ်လို့ KNU ဘက်ကပြောပါတယ်တမရော်ကာကွယ်ဦးစီးချုပ်နဲ့တွေ့ဆုံဆွေးနွေးခဲ့တာနဲ့ပတ်သက်လို့ KNU ဒုဥက္ကဋ္ဌဖဒိုစောခွဲထူဝင်းကိုကိုသားညိုဦးကဆက်သွယ်မေးမြန်းရမှာဖဒိုစောခွဲထူဝင်းကအခုလိုဆက်ပြီးတော့ရှင်းပြပါတယ်ဒီအဓိကအကြောင်းရင်းကတလောတွန်းကကျွန်တော်တို့ဒီတမဟာငါမူထရခရိုင်ပေါ့လေကျွန်တော်တို့ဖပုံခရိုင်မှာဖြစ်ပေါ်တဲ့လမ်းဖလုံးမှုကနေပြီးတော့ပြစ်ခတ်တဲ့မှုရှိလာတဲ့အပေါ်နိုင်လည်းမလွဲဖို့အတွက်ကျွန်တော်ယူရချက်နဲ့တာဝန်လာရပြေဆုံးချင်းဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့တင်ပြတာကတော့ဒီလူတို့ကလည်းစိုးရိမ်ကူပါမှုဖြစ်တယ်ကျွန်တော်တို့ဘက်ကလည်းတမလို့ကနေပြီးတဆုံတရားလမ်းဖို့ပြီးလို့ဆောင်ရွက်မလားဆိုတဲ့စိုးရိမ်မှုအပေါ်မှာအဲ့တော့ကျွန်တော်တို့ဒီရေးချယ်ရေးလုပ်ငန်းစီကိုမထိခိုက်ဖို့အတွက်လက်ရှိမှာဒီလမ်းဖော်လို့ရေးကိုကျွန်တော်တို့ရဆိုင်ဖို့အတွက်ကျွန်တော်တင်ပြဆွေးနွေးခဲ့တယ်။ဒါမှမဟုတ်တော့ကလည်းဒီလမ်းဖော်လို့ရဆွေးရေးအတွက်ပြင်ဆင်တာလုံးဝမဟုတ်ဘူး။ဒီတူတူတူရဲ့ stress တွေကိုအေးလာရေးဒီဆောင်ချက်တွေတောင်းမှုကိုအတွက်လူတွေအဆုံးချဖို့အတွက်ဖြစ်တယ်။သို့တော်လည်းပဲဒီလူတွေရဲ့စိုးရိမ်မှုနဲ့အခုစိုးရိမ်မှုကြောင့်ထွက်ပြေးတဲ့လူတွေရဲ့ဘဝတွေပြန်လည်ပြီးတော့တူတောင်းတဲ့အခုအတွက်အေးချမ်းနေတဲ့ပို့တဲ့ဒီလမ်းဖောက်လူမှုကိုယာယီရဆိုင်နိုင်တယ်လို့အမှဘောဒီကတော့တော်တော်ရှိတဲ့ပုံမှာဒီဆောင်ချက်ကိုကျွန်တော်ရခဲ့ပါတယ်ဟုတ်ကဲ့ခင်ဗျာအဲ့တော့ဒီလက်ရှိတက်မငားမှာရှိတဲ့လမ်းဖောက်လူမှုကိုတက်မတော်ဘက်ကယာယီရဆိုင်ထားမယ်ဆိုတဲ့သဘောတူညီချက်ရခဲ့တာပေါ့နော်တခြားသဘောတူညီချက်တွေရောရလက်ကောဘာရှိပါလဲခင်ဗျာညီငယ်ကြီးနဲ့ပတ်သက်လို့အဓိကကတော့ကျွန်တော်တွေ့ဆုံမှုကဒီလိုဒီပြဿနာကြောင့်ဒီအခက်အခဲတွေကြောင့်ရရှိတဲ့အရေးကြီးမှုရင်းချင်းလုံးလာတဲ့ဆောင်ရွက်တယ်များမှမထိခိုက်အောင်ပဲဒါတွေကိုကျွန်တော်တို့အဓိကထားရှိနေတာဖြစ်ပါတယ်ဘယ်အချိန်ကြာကြာလောက်တွေ့ပြကြလဲခင်ဗျကျွန်တော်တို့မွန်းလွဲ့နှစ်နာရီခွဲရနေပြီးတော့ဒီ9နာရီအထိနှစ်နာရီကျော်ကျော်လောက်ကျွန်တော်ဆွေးနွေးကြတော်တော်ကြာတာပဲဟုတ်ကဲ့အဲ့တော့တမဟာ9ကိစ္စပြင်တခြားကိစ္စရက်တွေကိုဆွေးနွေးပြတာရှိပါလားခင်ဗျကျွန်တော်ရင်းချင်းတည်ဆောက်မှုမှာကိစ္စပဲလေဒီချင်းဒီဆောင်မှုဘယ်လိုအောင်ရဆောင်ရွက်လဲဆိုတဲ့ကိစ္စအမြင်တော်ကနေပြလေတဲ့တပိုးလေးပါပါတယ်ပင်လုံးညီလာခံပြန်ခေါ်ရေးကလည်းအခုကကြံ့ကြာနေတဲ့အခြေအနေမှာရှိတော့အဲ့ကိစ္စကိုစကားပြောပြပါလားခင်ဗျနိုင်ငံရေးအပိုင်းမှာကြတော့ကျွန်တော်တက်မလို့လဲဆွေးနွေးတဲ့အချိန်မှာတော့မပါဘူးတော်တော်လည်းပဲဒီချင်းရဲ့ဒီတက်မလို့ဘက်ကလည်းဒီဒီမိုကရေစီဖက်ဒရယ်ရဲ့ဒီအောက်မှာဆိုတာကတက်မလို့အတိအနဲ့ပြောကြတယ်ဒီနိုင်ငံရေးဆွေးနွေးပွဲလို့ဖန်တယ်ဆိုတော့လည်းပြောတယ်ဒီပင်လုံးကြီးလာကညတော့သူတို့ကတော့ဒီပြန်ခေါ်ဖို့အတွက်တော့သူတို့တိုက်တွန်းသွားမယ်ဆိုတာပဲဆွေးနွေးပါတယ်။ဒီမြန်မာနိုင်ငံတခြားနေရာတွေမှာဖြစ်နေတဲ့စစ်ပွဲကိစ္စတွေကိုဆွေးနွေးပြပါလားခင်ဗျာ။ဥပမာဆိုကချင်ပြည်နယ်မှာဖြစ်တဲ့ကိစ္စ၊မူဆယ်မှာဖြစ်တဲ့ကိစ္စကျွန်တော်တို့မဆွေးနွေးဘူးအဲ့ဒီကိစ္စကျွန်တော်အဓိကတော့ဒီဟုတ်တော့ဘာတခြားဒေသမှာဖြစ်တဲ့ကိစ္စတွေကတော့ပြောလို့ရှိရင်လည်းကျွန်တော်တို့လည်းအရင်ကပြဿနာအတိအကျလည်းမသိတော့လည်းကျွန်တော်တို့မပြောနိုင်ဘူး။ဒါနဲ့အခုကအများကပြောနေကြတဲ့လူ့အတွင်းကိစ္စတွေပြည်နေနေတဲ့ IDP
เออดาวเราเปลี่ยวจานะบ่เนาะเราสิมาเลยไอดีพีเกโซดาเล็กสินะเว้ยกูชินเนี่ยเว้ยกูดุขะเนี่ยกูบ่เนาะทุกสุดะตะบัวก็ดอกโอเคดีกระชายมาเลยสานามุรสิบาเลยกูดีเนี่ยสุเนเว้ยยาละตีเนี่ยปะดะลูบดูซอกแกตูบลูเมมาเลยจินอายามุสิบาล่ะจินบาเลยเราดีทุกติเจเราอดิกะอยู่เฉกกันเนาะไอ้โกซะพะพงเตียมาผิดเดที่ปฏิกะกรรมบ่เลยเนี่ยก็ตะกวยดิเนาะที่ตุมุรีกูเรา ဒီလိုရှောင်းလဲနိုင်ဖို့အတွက်ယုံကြည်မှုကလည်းတည်ဆောက်နိုင်ဖို့အတွက်ယုံကြည်မှုကတော့ဖြစ်တယ်လို့မဟုတ်ဘူးပေါ့နော်ဒါမဲ့ဒီကိစ္စရရုံကြည်မှုဖြစ်ပါမယ်ဖြစ်တဲ့အကြောင်းဒီလိုတမတော်ကလည်းအဖြစ်ပေါ်တာဆုံးဖြတ်တဲ့အတွက်ဒါကကျွန်တော်ရဲ့ယုံကြည်မှုကပုံတူပွားလာမယ်လို့ပုံရှိလာမယ်လို့ယုံကြည်ပြီးသူရဲ့ဆိုရင်လည်းရှော့ပါစေနဲ့အဲ့ဒီသတိနဲ့လည်းအားရမှုရှိလာတယ်တမတ
ကူဒီ KNU ကုစရေဖွဲ့အနေနဲ့ဒီမှာရောက်နေတဲ့အချိန်ရန်ကုန်ရောက်နေတဲ့အချိန်ဒေါ်ဆန်းစုကြည်နဲ့ရောတွေ့ဆုံဖို့တရားတွေ့ဆုံဖို့ရှိပါလားခင်ဗျအခုဒီတစ်ခေါက်မှာတော့တွေ့ဖို့ဟိုဥစ္စာအစီအစဉ်တော့မရှိဘူးတွေ့ဖို့တော့ကျွန်တော်တို့ညီမထားတယ်ကြီးရထားတယ်ဒါကတော့ KNU ဒုဥက္ကဋ္ဌဘဒုဆော့ဝဲထူးဝင်းကိုကိုသားညိုဆက်သွယ်မေးမြန်းခဲ့တာပါအခုဆက်ပြီးတော့မလေးရှားနိုင်ငံရဲ့သတင်းကိုဆက်ပါအောင်မယ်မလေးရှားနိုင်ငံမှာဆယ်စုနှစ်ပေါင်းများစွာကျင့်သုံးလာတဲ့လူများစုမလေးလူမျိုးတွေကိုဦးစားပေးတဲ့မူဝါဒတွေကိုပယ်ဖျက်တယ်လို့အချင်းထောင်ကနေပြန်လွတ်လာတာရပ်ပိုင်းမဲ့ရှိသေးတဲ့မလေးရှားနိုင်ငံရဲ့ခေါင်းဆောင် NY Ibrahim ကပြောလိုက်ပါတယ်။မလေးလူမျိုးတွေကိုဦးစားပေးတဲ့မူဝါဒတွေအစားလူမျိုးမခွဲကြပဲဆင်းရဲနှိမ့်ကြသူတွေကိုအကူအညီပေးမဲ့အစီအစဉ်တစ်ခုနဲ့အစားထိုးရမယ်လို့ Mr. NY ကပြောပါတယ်။ AP သတင်းဌာနနဲ့ကြာတာဘရင်းကလုတ်တဲ့တရားတွေးဆမေးမြန်းခန်းမှာ Mr. NY အခုလိုပြောသွားတာပါ။အပြည့်အစုံကိုကိုကျော်ကျော်သိန်းကဆက်ပြောပြပါမယ်ရှင်။အရေးချင်းပေါ်မှာအခြေခံပေါ်ဆောင်တာဖြစ်ပြီးပွင့်လင်းနေတာမှုရှိတဲ့မူဝါဒတွေကနေမလေးလူမျိုးတွေအတွက်ပိုပြီးအကျိုးဖြစ်စေလိမ့်မယ်လို့အန်ဝါကပြောပါတယ်။1992ခုနှစ်ကချမှတ်ခဲ့တဲ့စီးပွားရေးမူဝါဒတဲ့ NEP ကိုလက်ရစုပ်စာလူချမ်းသာတွေကောင်းစားဖို့အတွက်မတော်မတရားအသုံးချခဲ့တယ်လို့သူကဆိုပါတယ်။မလေးရှားနိုင်ငံကလူနည်းစုတရုတ်လူမျိုးတွေချမ်းသာကြွားဝမှုအပေါ်မကျေနပ်တဲ့မလေးလူမျိုးတွေကြောင့်သွေးထွက်တန်ယူအဓိကယုံတွေဖြစ်ခဲ့ပြီးတဲ့နောက်အဲ့ဒီ NEP မူဝါဒကိုချမှတ်ခဲ့တာပါ။ NEP မူဝါဒဟာမလေးဘာသာနဲ့ဘူမိပုထရာအင်္ဂလိပ်လို Son of the Soil မြေကြီးရဲ့ဒါလို့ခေါ်တဲ့ဒိုင်ယနာမလေးတွေနဲ့တခြားဒိုင်ယနာတွေကိုတရုတ်နဲ့အိန္ဒိယနယ်ပါလူနည်းစုတွေထက်ပိုပြီးအခွင့်အရေးပေးတဲ့မူဝါဒဖြစ်ပါတယ်။အစိုးရကန်ထရိုက်အလုပ်တွေစီးပွားရေးလုပ်ငန်းတွေအလုပ်အကိုင်တွေပညာရေးနဲ့အင်အားပိုင်းတွေမှာအနီးပြည်မူဝါဒအရမလေးလူမျိုးတွေကိုဦးစားပေးခဲ့တာကြောင့်မလေးလူမျိုးတန်ပေါင်းများစွာဆင်းရဲတွေကလွတ်ပြီးမျိုးပြမလေးလူလက်တန်းစားတခုပေါ်ထွက်လာစေခဲ့ပါတယ်။ဒီမူဝါဒကြောင့်ပဲမလေးရှားလူကြီး31တန်းရဲ့သုံးမှု2ပုံရှိတဲ့မလေးလူမျိုးတွေနဲ့လူနည်းစုတရုတ်နဲ့အိန္ဒိယနယ်ပါတွေကြားလူမျိုးရေးကွဲပြားမှုတွေဖြစ်လာပါတယ်။အစိုးရဟာခွဲခြားဆက်ဆံတဲ့လူလူနည်းစုတွေကတောက်လျှောက်စောရကတက်လာကြတာပါ။အစိုးရတိလက်ထက်မှာသူတို့ခံစားခွင့်တွေဆုံးရှုံးတော့မလားလို့မလေးလူမျိုးအများပြားစိုးရိမ်နေကြချိန်မှာပဲမစ္စတာအန်ဝါကဒီကိစ္စနဲ့ပတ်သက်ပြီးစပြောလာတာပါ။ I've said that the NEP should be dismantled.NEP ကိုဖျက်သိမ်းသင့်ပေမဲ့ဦးစားပေးမူဝါဒကိုပိုပြီးကြီးအောင်လုပ်ရမယ်ဆိုတာကျွန်တော်ပြောထားပါတယ်။လက်တဆုပ်စာတထည်တွေကောင်းစားဖို့အသုံးချခဲ့တဲ့စီးပွားရေးမူဝါဒအသစ်အစားပိုမြင့်တာပိုထီရောက်တဲ့ဦးစားပေးမူဝါဒကနေစည်ရဲနွမ်းပါတဲ့မလေးတွေအကျိုးဖြစ်စေမယ်လို့ကျွန်တော်ယုံကြည်ပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲမှာသူဦးဆောင်တဲ့ညွန်မောင်းပါတီဟာမဲနေငယ်သားနဲ့အနိုင်ရမယ်လို့သူခံမှန်းခဲ့ပြီးမယ်ဒီလောက်ကြီးပြက်ပြက်သားသားအနိုင်ရမယ်လို့ထင်မှားခဲ့တဲ့အကြောင်းအန်ဝါကပြောပါတယ်။ယူကောက်ပွဲမှာအရင်းနှိမ်သွားတဲ့ဝန်ကြီးချုပ်ဟောင်းနာဂျစ်ဘရာဇက်ဟာစိတ်ထင်တိုင်းလုပ်ခဲ့ပြီး 1MDB ကုမ္ပဏီရဲ့ရန်ပုံငွေတွေကိုအလွဲသုံးစားလုပ်မှုအရှုပ်တော်ပုံပေါ်လူမှုဒေါသကိုရှော့တွက်ခဲ့တယ်လို့အန်ဝါကပြောပါတယ် Full of himself thinking that he would succeed even throwing the idea that they would still retain it သူဟာသူ့ကိုယ်သူတိတ်အထင်ကြီးလွန်ပြီးသူနိုင်ရမယ်လို့တွေးထားသလိုလွှတ်တော်မှာအမတ်နေရာ3ပုံ2ပုံတောင်ပြန်ရမယ်လို့ပြောခဲ့တာပါဒီအချက်ကလူတွေကိုအမျက်ထွက်စေပါတယ်။ဒါဟာတကယ်အဖြစ်မှန်ကိုလုံးဝတတိမထားပဲသူ့အဝုံးဝိုင်းထဲမှာပဲနေထိုင်နေတာပါ။မေလာကိုရဲ့ရွေးကောက်ပွဲညမှာနာဂျစ်ကသူ့ကိုဖုံးဆက်ခဲ့ပြီးအရေးနိနာကိုဆက်ညင်းနေတဲ့ပုံရတာကြောင့်အရှုံးကိုလက်ခံဖို့သူကအကြံပေးခဲ့တယ်လို့အန်ဝါကပြောပါတယ်။ 1MDB ရမုံငွေကနေနာဂျစ်ရဲ့လူတွေကအမေရိကန်ဒေါ်လာ4ဘီလီယံကျွဲတိခိုးယူပြီးငွေပြူဖြစ်အောင်လုပ်ခဲ့ကြတယ်လို့အမေရိကန်စုံစမ်းစစ်ဆေးရေးမှူးတွေကပြောပါတယ်။နာဂျစ်ကတော့သူမဟုတ်တာမလုပ်ဘူးဆိုပြီးညင်းထားပါတယ်အခုတော့နာဂျစ်နဲ့သူ့ဇနီးတို့ကိုနိုင်ငံကထွက်ခွာခွင့်ပေးပင်ထားပြီး
ကျွန်တော်တို့ဒီနေ့မနေ့အစောပိုင်းမှာရက်တပ်ဖွဲ့ကသူ့အိမ်ကိုဝင်ပြီးတော့ရှာဖွေခဲ့ပါသေးတယ်ခင်ဗျာကိုကြောတိုင်းတင်ပြခဲ့တာပါချန်နယ်သတင်းဆောင်ပါတချို့ကိုမဆက်ခင်မှာစနေနေ့ညတိုင်းလေးလိုင်းဆွေးနွေးကမှာဆွေးနွေးမဲ့အကြောင်းကိုလည်းအသိပေးပြရစေအောင်ရှင် ရွှေစစ်ရဲစဲကြီးနဲ့ညီငယ်ကြီးမကြသေးခင်ကတောင်းဆိုဆန္ဒပြပွဲတွေမှာခွင့်ပြုချက်မရပဲဆန္ဒပြခဲ့ကြတဲ့အတွက်ရင်းကျန်းစွာစုဝေးခွင့်နဲ့စီတန်းလက်လက်ခွင့်ဆိုင်ရာဥပဒေပုံမှ19ပုံမှ20ရုပ်အပြင်အပြည့်ပြည့်မှုပုံမှ90ရုပ်နဲ့ပါတရားစွဲဆိုအရေးယူခံထားရသူပေါင်းဟာအခုဆိုရင်40ကျော်သွားပါပြီတရားစွဲဆိုအရေးယူမှုတွေအတွက်ရင်းကျောပိတ်ဆို့မှာလူလူကြားအထက်တလန့်ဖြစ်မှာ
ဒီနေ့ကျွန်တော်တို့ရဲ့စီစဉ်ရတရိုက်လေးလိုက်အစီအစဉ်မှာဆွေးနွေးကြရအောင်ပါရှင်။ပါဝင်ဆွေးနွေးမိညာလို့သူတွေအနေနဲ့ voanews.com ကိုကြိုတင်ပေးပို့ထားနိုင်တယ်လို့ voa facebook စာမျက်နှာမှာလည်းမှတ်ချက်တွေကြိုတင်ရေးသားပေးပို့ထားနိုင်ပါတယ်။ဒီနေ့ညဇာတ်ရိုက်လေးလိုက်အစီအစဉ်ကကျေးဇူးပါတယ်ရှင်။သောတာရှင်တွေပါဝင်ဆွေးနွေးနိုင်မှုအချိန်မီဆက်သွယ်ကြပါလို့ထပ်ပြီးတော့ဖိတ်ခေါ်ပါတယ်ရှင်။တောက်ချာနေမနေ့အတွက်သတင်းစာမားတွေကိုဆက်ပါအောင်မယ်။ ကုလသမဂ္ဂတွင်ဘူဂျိုးအန်တိုနီယိုဂူတာရက်စ်နဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်တို့ဒီကနေ့တောက်ချာနေမှာတွေ့ဆုံကြဖို့ရှိပါတယ်။အီရန်နျူကလ িয়ার သဘောတူညီချက်ကနေပြီးတော့အမေရိကန်နှုတ်ထွက်လိုက်ပြီးတဲ့နောက်သူတို့နှစ်ယောက်ပထမဦးဆုံးအကြိမ်တွေ့ဆုံကြရတာလည်းဖြစ်ပါတယ်။တစ်ချိန်တည်းမှာပဲဒီမြောက်ကိုရီးယားနျူကလ িয়ার လက်နက်ကင်းစင်ပပျောက်ရေးအတွက်ကုလသမဂ္ဂကဘလို့အခန့်ကဏ
ဒီရန်နေနဲ့ကုလသမဂ္ဂအမှုမျိုးစွန့်ရေးအေဂျင်စီ IAEA ရဲ့နိုင်ငံတွင်းလာရောက်စစ်ဆေးမှုတွေကိုလက်ခံထားရတာဖြစ်ပါတယ်။ဒါမဲ့လည်းတမန်ထရမ့်ကတော့ဒီစစ်ဆေးမှုတွေကိုလက်မခံမဲဒီလောက်အစောပိုင်းအီရန်သဘောတူစာချုပ်ကနေနှုတ်ထွက်ချိန်မှလည်းဒီကိစ္စပြောဆိုခဲ့ပါတယ်။ The deal's inspection provisions lack adequate mechanisms. We entered the deal without knowing anything. Iran ye siye si si ne patelo. Chonoro yashi kere eche le dire po bi. Bahama mati ya ba be. Di the bodu sajo ko lama yitu kera ba. Aye iye ne ne si si muri epi uwa lo kwen ya bo sura ma pshinay mao. Tilo myo mecha pe byo su muri ka. Kula tema ka adwenye mujo Antonio Guterres. Tikene enyuro go la ya suenu ye kama dema muri. Pshikang pshisi nai mari. ဤရန်သဘောတူစာချုပ်ကနေမနှုတ်ထွက်ဖို့အတွက်သမ္မတထရမ့်ကိုဂူတရက်စ်ကတိုက်တွန်းခဲ့တာဖြစ်သလိုအဲ့လိုလုံးမှာကိုအထူးစိုးရိမ်ကြောင်းပြောဆိုခဲ့ပါတယ်။ဒါပြင်အခုတစ်ခါရောက်ကိုရီးယားနဲ့နျူကလ িয়ার အရေးဆွေးနွေးကြတဲ့အခါအမေရိကန်အနေနဲ့အရေးအေးကိုပုံမှာဘယ်လောက်အားကိုးမှလဲဆိုတာမေကွန်ဖြစ်လာနေတယ်လို့လဲအရေးအေးစစ်ဆေးရေးမှူးဟာလက်ရှိစတော့ဟ်နိုင်ငံတကာသုတေသနအဖွဲ့ကရောဘတ်ကယ်လီကပြောပါတယ်။ ညွှန်ရမျိုးကုလသမဂ္ဂထာညာချုပ်အတွင်းကဘျူရိုကရေစီနဲ့အကျင့်ပြတ်ချဆောင်မှုတွေကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့သူဖြစ်ပါတယ်။အမေရိကန်အနေနဲ့မြောက်ကိုရီးယားနဲ့သဘောတူညီချက်ရယူနိုင်ဖို့အလားအလာရှိနေချိန်မှာနိုင်ငံတကာအဖွဲ့အစည်းတွေရဲ့ပါဝင်ပတ်သက်မှုကိုလက်မခံခြင်းမှုဆိုရင်လေဒီလိုအဖွဲ့အစည်းတွေလုံနိုင်တဲ့လုပ်ငန်းဆောင်တာတွေကိုအမေရိကန်ကာကွယ်ရေးနဲ့စွန့်ရင်
ခဲ့ပါတယ်။ American အစိုးရ အရာရှိတူကတော့ Iran nuclear သဘောတူစာချုပ်ကနေပြီးတော့ American နှုတ်ထွက်သွားပြီမယ်လေ Iran ရဲ့ nuclear စက်ရုံတွေကို IAEA ဖွဲ့ကဆက်လက်ပြီးတော့စစ်ဆေးသွားလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းပြီးခဲ့တဲ့သတင်းပတ်ထဲမှာပြောထားခဲ့တာပါ။
ဒါကိုပဲအရေးအမွေတစ်ခုဖြစ်နေယူဆရမလို့ဖြစ်နေပါတယ်ရှင်မိဒနာကြောင့်တင်ပြခဲ့တာပါအခုတစ်ခါတော့အရှိအလဲပါအရေးကိုဆက်ပါအောင်မယ် ကုလသမဂ္ဂဖွဲ့ဝင်တွေအနေနဲ့အမေရိကန်အစိုးရအပေါ်ထောက်ခံအောင်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်တပ်မတ်ကြီးနီကီဟေလီကချိန်ချောင်းနေတယ်လို့ပါလက်စတိုင်းထိပ်တန်းတာဝန်ရှိသူဟာနန်အက်ရာဝီကဆွဆွဲလိုက်ပါတယ်ကုလသမဂ္ဂမဲခွဲဆုံးဖြတ်မှုတွေမှာအမေရိကန်ရဲ့စံတော်ကိုဆန့်ကျင်မဲပေးတဲ့နိုင်ငံတွေကိုစောင့်ကြည့်စီရင်မှတ်မယ်လို့ဟေလီကပြီးခဲ့တဲ့နှစ်ကပြောကြားခဲ့တာဖြစ
VOA သတင်းတောက်စလာဒီစာဟုတ်တဲ့သတင်းကိုဆက်ပြီးတော့တင်ပြပေးပါမယ်ရှင်။ Gaza Dida, Israel and Palestine, Ma, Cook the Lina Niruga, Israel Sitaya, Picker Nemu, Palestine, Sanabia, to Chelsea, Jotis, Sombiro, Natalconia, Tigai, Tayaga, Boma, Kabagans, and Domian, Luke, Puriga, Israel, Pit Dingay, Javari, Lunger and Nibank on the say, Israel and Gatti Town Jingrega, Israel, think by Kerry, Nemiru, Pianbibu, Palestine Luga, Gaza de Zama, the Tempanichi, Sanabia Nijara, Pipari, Palestine, Luya, Sanabia Muga, Israel and the MPU, Palestine Lumia, PLO, Poye, Boho Lomuzan Committee Way, Hanan Eshra Wiga, New York Newma, loaded Renza Shinewema, Georgia Tawari. The Palestinians protesting in Gaza are protesting non violently. If you see the smoke and the fire, this is on their own land. Gaza Ma Palestine, we, a Jama Pepe, Sanda Piani Chalaba, Nintuiniare, Mishu Rari, Migo Dwigale, Lepian, not the Marui, Drogu, Sampilu Miao. Migo Longwini, a carque yao, look jaraba. Kumi bomabe, columni jaraba. A champion moodwe loma, Israeli, tapia mugu, kayaram hoopa. Israeli American Biranzurugaro, Palestine Sanabia Duriha. Neza Chanzio would job you all. Israel by net here when both Josa Jare at Darcy Ralu Piovare. American Dayongo, Tel Aviv Yogani. Jerusalem Yogo, Pianchu, Puente Denima, a champion moodwe Pianlo. Gaza Ganya Didago, Tincho Tare, Hamas Gonsan Riga, Lonzo Gera, Piedelo, Kuladamga Saya, American Tamaji, Niki Hiliga, Pioja Gevare. Those who suggest that the Gaza violence has anything to do with the location of the American embassy are sorely mistaken. American Dayo Piambi Pono, Gaza, a champion Muri, Piedelo, Pioja, Longa, Mabai. Pema Vipchi, Israel, Tishimu, Lemakan Duriga, a champion Murigo, Longi Jaraba. ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုပေါ်မှာရည်ရွယ်ချက်နဲ့ဖြတ်လို့ဖြတ်စည်းလုပ်နေတာလုံးဝတရားမဝင်ပါဘူး။လုံခြုံရေးကောင်စီမှဒီပေါ်ရှုတ်ချတာကလွဲလို့အချိန်ကုန်ခံပြီးဆွေးနွေးနေကြမလိုပါဘူး။ခုလိုတအမကြီးဟေလီပြောခဲ့တာဟာအဖြစ်မှန်တဲ့လွဲနေပြီးတော့သိအန်ဒီရဲ့များတယ်လို့ပါလက်စတိုင်းထိတ်တန်းတာဝန်ရှိသူအက်ရှ်ရာဝီကတုံ့ပြန်ခဲ့ပါတယ်။ There are countries that are not easily intimidated by the U.S. or by the threats of the U.S. representative to take down names. American ye chinchaw mu gu lelwe ne ma chaw de naingan wi name ma me su de American ku su de ye chinchaw mu wi gu ma chaw de naingan wi a mya ji shi ba de naingan de ga a taiwan a ni ne ma ne bet ga yat di me lu chim ma ni ne yong chi ba de Gaza Badibakane Patate Inganiga Longjoy Gansi Yebo Siwima, a Jampamu Apo, Songzan Sisi Bebo, Downsure Songchago, American Biranzuga, Baipin Dasi Gavarish. VOA Myanmar Bai at Banu Season Ago, Tenigo Majin Tolan Pinimare. မြန်မာစံတော်ချိန်မနက်ပိုင်း6:00နာရီကနေ9:00နာရီအထိလိုင်းဒို
ညပိုင်း 9:00 ကနေ 10:00 အထိအစီအစဉ်ကိုတော့လိုင်းဒို 19.25 32 နဲ့တနေ့တနင်္ဂနွေမှာလိုင်းလက်မီတာ 190 ကပါဆန်းယူနားဆင်နိုင်ပါတယ်။ဒီည 9:00 အစီအစဉ်ပြည်ပြင်းည 10:00 မှာလိုင်းဒိုမီတာ 25.32 နဲ့လိုင်းလက်မီတာ 190 ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွင့်မီတာ kHz အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ မင်္ဂလာပါရှင်2018မေလ18ရက်တောက်ချာနေမနေ့ကဗီအိုအေမြန်မာပိုင်းထုတ်လွှင့်ချက်တွေကိုဆက်ပြီးထုတ်လွှင့်နေပါတယ်။လိုင်းဒို24 40 51တို့အပြင်လိုင်းလက်မီတာ190တို့ကနေထုတ်လွှင့်ပေးနေတဲ့အခု6နိုင်ခွဲကနေပြီးတော့မနေ့9နိုင်အထိအစီအစဉ်တွေမှာမနေ့ကအင်္ဂလိပ်စာသင်ခန်းစာအစီအစဉ်အပြင်ဒီဆက်တွေစိတ်မစားဘူးချက်တွန်လူတွေချက်တွန်လီတွေနောက်အသားတွေလူရဲ့အသားတွေပေါ့စိတ်သားမဲသားဒီအနားညာလေးနဲ့အနံ့ပြင်းတဲ့အထင်မှာပါတယ်လို့ကျွန်တော်တွေးဆထားပါတယ်ခန္ဓာကိုယ်အနှံ့အသက်မဆိုးအောင်လို့ဘလို့ကူးဆိုင်တင်တယ်လဲဆိုတာကိုကျန်းမာရေးအစီအစဉ်မှာအပြည့်အစုံသိရမှာဖြစ်ပါတယ်။တိုင်းရင်းသားဒေသတွေကသတင်းတွေကိုလည်းတိုင်းရင်းသတင်းတော်အစီအစဉ်ကြားရနားဆင်ရမှာပါ။အရင်ဆုံးတော့ဒီမနေ့အစီအစဉ်တိုင်းမှာတင်ဆက်ပေးနေတဲ့အင်္ဂလိပ်စာသင်ခန်းစာကိုထောက်ထည့်ပေးပါမယ်။ American စကားပြောမှာတုံနှုံးနဲ့ EDM အတုံနှုံးတွေကိုဒေါ်လှလတန်းကတင်ပြပေးပါမယ်ရှင်။ဒီကြည့်မယ်ကြင်ပြမယ် EDM အသုံးကတော့ hard feelings ဆိုတာပဲဖြစ်ပါတယ်စာလုံးပေါင်းက HARD hard ကခက်တာမကြောတာ FEELINGS feelings ကခံစားချက်တွေဆိုတော့စကွက်ထုံရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့ခက်ခဲတဲ့ခံစားချက်တွေပေါ့ EDM ဆိုတဲ့တဝိုက်အဓိပ္ပာယ်ကတော့မတည့်တာမကျေနပ်မှုရှိတာလူတဦးနဲ့တဦးကြားစိတ်ခူတာမခေါ်မပြောတာစသဖြင့်ကိုဆလိုတာဖြစ်ပါလေဒီအသုံးနဲ့ပတ်သက်လို့ George ပြောပြတဲ့ဥပမာကိုနားဆင်ကြည့်ကြရအောင် There's hard feelings between the two families as there's competition in doing business အဲ့ဒီမိသားစုနှစ်စုကြားမှာစိတ်မတင်မြတ်မှုတွေရှိနေလေရဲ့စီးပွားရေးလုပ်ရမှာအပြိုင်အဆိုင်ရှိကြလို့ဖြစ်တယ်လို့ဒီပေရပါတယ်ဥမာကိုနောက်တစ်ခါနားဆင်ကြည့်ကြရအောင် There's hard feelings between the two families as there's competition in doing business ကြုံကြိုက်တော့ hard feelings ရဲ့အရှိမ NO NO ဆိုတာကိုထားပြီးတော့ No hard feelings ဆိုတဲ့အတုံးကိုလည်းတင်ပြပါစီကျမတို့မြန်မာမှာတော့ No hard feelings ဆိုလို့ရှိရင်စိတ်မရှိပါနဲ့စိတ်မဆိုးပါနဲ့လို့ရည်ညွှန်းပြောတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ George Grove ပြတဲ့ဥပမာကိုနားဆင်ကြည့်ကြရအောင် John and David argued yesterday but there were no hard feelings between the two they are as friendly as ever John နဲ့ David တို့မနေ့ကစကားများကြတယ်လीဒါပေမဲ့လို့သူတို့နှစ်ဦးကြားစိတ်မဆိုးကြဘူးအခင်အမေမပြတ်ကြဘူးလို့ David ရပါတယ်ဥမာကိုနောက်တစ်ခါနားဆင်ကြည့်ကြရအောင် John and David argued yesterday but there were no hard feelings between the two they are as friendly as ever မတည့်တာမချေနပ်မှုရှိတာလူတဦးနဲ့တဦးကြားစိတ်ခူတာမခေါ်မပြောတာစသဖြင့်ကို idiom အသုံးရဘယ်လိုပြောမလဲ hard feelings လို့ပြောလို့ရပါတယ်စိတ်မရှိပါနဲ့စိတ်မဆိုးပါနဲ့လို့စသဖြင့်ကို idiom အသုံးရဘယ်လိုပြောမလဲ No hard feeling လို့ပြောလို့ရပါတယ်အဲ့ဒါကတော့ဒီကိရိမနဲ့တင်ပြခဲ့တဲ့ idiom အသုံးပဲဖြစ်ပါတယ်တော်လာလာတန်းစီစဉ်တင်ဆက်တာပါရှင်အင်္ဂလိပ်စာသင်ခန်းစာရေဒီယိုနဲ့ TV အစီအစဉ်တွေကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာ burmese.voanews.com ပေါ်မှာလည်းလေ့လာနိုင်အောင်လို့စီစဉ်ပေးထားပါတယ်အခုတော့တောက်ချာနေမနေ့တိုင်းထုတ်လွှင့်ပေးနေတဲ့အပတ်စဉ်အစီအစဉ်တွေအလဲကိုရောက်ပါပြီ။တိုင်းရင်းသတင်းလွှာကိုမတင်ဆက်ခင်မှာကျန်းမာရေးအစီအစဉ်ကိုအရင်ထုတ်လွှင့်ပေးပါမယ်။ပူပြင်းလုံးနဲ့မြန်မာနိုင်ငံမှာချွေးပိုထွက်တာကြောင့်ခန္ဓာကိုယ်အနှံ့အသက်မဆိုးအောင်လို့ဂရုစိုက်နေထိုင်သင့်တယ်လို့ကျန်းမာရေးပညာရှင်တွေကအကြံပေးပါတယ်။ခန္ဓာကိုယ်အနှံ့အသက်ကအသက်ကြီးလာချိန်မှာဘာကြောင့်ပိုပြီးတော့ပြင်းထန်လာတတ်တယ်လဲ။ဘယ်လိုကာကွယ်နိုင်မလဲဆိုတာကို
မြန်မာနိုင်ငံဆရာဝန်များအသင်းရဲ့ထွေထွေယောဂကုဆရာဝန်များအဖွဲ့ကဒေါက်တာမြင့်ဦးကိုကိုဝင်းမင်းကမေးမြန်းပြီးတော့ကျန်းမာရေးအစီအစဉ်မှာတင်ပြထားပါတယ်ရှင် Okay ဒေါက်တာမြင့်ဦးခင်ဗျာကျွန်တော်တို့ဒီလူရဲ့ကိုခန္ဓာကလေထွက်တဲ့အနံ့ပေါ့ဆရာနော်ဒီငယ်စဉ်တော့ဟိုကလေးဘွားမှာမှုပြင်မယ်ဒီအရွယ်ရောက်လာတာနဲ့ဗျာဒီခန္ဓာကိုယ်ရဲ့အနံ့ကတဆုံးတရားပေါ့နော်ဟိုကျင်းထန်လာတဲ့နေသားမျိုးလာကိုကိုယ်တိုင်တတောင်တတာမဖြစ်တာဘေးကလူတွေစိတ်မသက်မသာဖြစ်ရတာအဲ့လိုနေသားမျိုးတွေရှိတဲ့အခါကျတော့ဆရာဒီကိုခန္ဓာအနံ့ကဘာကြောင့်အဓိကအခုလိုဖြစ်ရလဲဆရာလူတွေမှာတက်နေတက်ကအနံ့မတူခလေးငယ်လေးတွေမှာအခုနပြောလို့ပေါ့ဒီအနံ့လေးကမရှိဘူးပုံပြိုင်နေတယ်ပေါ့နော်အဲ့တော့ဒီလာဒီအရွယ်ရောက်လာတဲ့ပြုတ်တီလို့ခေါ်တာပေါ့အဲ့ခါကျတော့မှချွေးထွက်လာတဲ့ထွက်လာကမှဒီလိုလူယောက်ျားတွေကအနံ့နေပို့ထွက်လာတယ်ဆိုတာမျိုးပေါ့နော်ဒီကလေးတွေလည်းတို့လိုပေါ့အဲ့လိုအနံ့နေရဲ့အနေထားတော့ချွေးနဲ့ကျွန်တော်ဗက်တီးရီးယားထွက်တဲ့ acid နဲ့ပေါင်းပြီးတော့ဒီ acid တွေချေပေါက်တဲ့အနံ့ထွက်လာတာကိုကျွန်တော်တို့ဒီလူရဲ့အနံ့ပြောကြတာပေါ့နော်နောက်တယောက်နဲ့တယောက်လည်းမတူတာရှိတယ်အမျိုးသားနဲ့အမျိုးသမီးလည်းမတူတာရှိတယ်တကယ်တော့ဒီအနံ့ဆိုတာကသူရဲ့နှာခေါင်းရှူဆိုင်တဲ့လူရဲ့ပုံမှန်အယုံပေါ့နော်အမှမကောင်းတဲ့အနံ့ကိုသူကပါရီကလူအနံ့ဆိုကိုတင်းနံ့ဆိုတာနဲ့တွေ့ကြတယ်ဒါကြောင့်လည်းသူကတခါလေးလိမ့်တာတဲ့ထွေးတန်လေးပြောင်းလိမ့်တာလေးပေါ်လာတာပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့ဘလူလူမျိုးမှာခုနကဒီကိုတင်းနံ့ဟာပုံမွေးလေးဖြစ်ပြီးဘလူလူမျိုးမှာဒီအနံ့တဲ့ဟိုနည်းနည်းဆိုးသလဲပေါ့ဆရာနော်အပြိနံ့နေမှာလည်းကျွန်တော်စူပုတ်ရွေးအနံ့နေဒူရင်းသီးဆိုအနံ့နေဒူရင်းသီးဒီအနံ့ကိုမတိုက်တဲ့လူတွေရှိသလိုဒီအချက်တုံဒီဝနံပေါ်တော့မကြိုက်ဘူးအဲ့တော့လူတွေမှလည်းကျွန်တော်တို့ကအနံ့တွေကပူပြီးပြင်းတဲ့လူတွေတော်များများကအဝလွန်တဲ့လူတွေပေါ့နော်ဒီလိုချွေးလည်းပူထွက်တဲ့အဝလွန်တဲ့လူတွေနောက်အပူအသက်တွေစားတဲ့လူတွေအရက်တောက်တဲ့လူတွေစိတ်လေးတောက်တဲ့လူတွေတို့အနံ့တွေကနောက်အရက်ဆိုချင်းဆုပ်တဲ့နံ့လူနာကလိုက်တာနဲ့အဲ့လိုမျိုးနံ့တွေထွက်တတ်တယ်နောက်ဆေးဝါးတွေတို့ပေါ့နော်ဒီစိတ်ကျမ်းမာရေးနဲ့ပတ်သက်လို့တောက်နေတဲ့ဆေးဝါးတွေကြောင့်လည်းအနံ့တွေထွက်တယ်အချို့တွေကျတော့လည်းဒီလိုပေါ့ယောဂါကြောင့်ပေါ့နော်ယောဂါဆိုတာကဥပမာသီချူယောဂါဒီလိုယောဂသီယိုသရပင်းထန်တဲ့လူတွေမှာသူတို့ရဲ့ပါဇက်ကဒုမကိုခန္ဓာအသစ်သီးနံလိုအနံ့တွေပေါ့နော်တကယ်အဆီတုံးဆိုတဲ့ဖြည့်ကြွားနေပြီးတော့တော်ကြားနေပြီးတော့အဆီတုံးတွေပြောင်းသွားတဲ့အခါကျသူတို့ရဲ့စီးနံတွေကိုခန္ဓာအနံ့တွေကခုနပြောသလိုပေါ့ဟိုသစ်သီးနံတွေလိုရှင်နေတတ်တယ်အဲ့ဒီကနေမှဒီလိုမကဆိုးရတာလေသူတို့ကြက်ကယောဂရှိတယ်သူတို့အဘေးယောဂရှိတယ်ဆိုရင်ဟို bleaching powder လိုပေါ့နော်ကျွန်တော်တို့ဒီအဲ့လိုမျိုးအနံ့တွေထွက်တယ်ဒါရီကတော့ယောဂကြောင့်ဖြစ်တာပေါ့နော်အဲ့တော့အများစုကတော့ချွတ်ချွတ်လုံးတဲ့လူတွေမှာနော်အဲ့ဒီအနံ့တွေကညကလူတွေကိုမခံမရဖြစ်လာနိုင်တယ်ဘေးရလူတွေပေါ့နော်နောက်အချွေးတဲ့ဥပမာအနံ့ကရက်ပိုင်းလောက်အရင်ကပြောင်းသွားတယ်နော်အရင်ကျက်ပူပြီးချွတ်ချွတ်များတဲ့ညဘက်တွေကချွေးတွေထွက်လာတယ်အနံ့ထွက်လာအဲ့လိုဆိုတော့ကျွန်တော်ဆင်အောင်နဲ့ပြတ်သားဖို့လိုသွားပါပြီဟုတ်ကဲ့ဆရာအဲ့တော့ဒီယောဂအစစ်မဖြစ်ခင်ပါပေါ့ဆရာနော်ဒီပုံမှန်အဖြစ်လည်းဒီချွတ်တဲ့ချွေးကခန္ဓာကိုယ်ရဲ့ဘယ်နေရာတွေမှာအဓိကနံလေးရှိလဲဆရာ။ခုနကခွေးထွက် gland ကိုခေါ်တာပေါ့နော်။အဲ့ဒါလေးကခလီးငယ်လေးတွေမှာရှိခဲ့တယ်မရှိဘူးပေါ့။အပုတ် cream gland ခေါ်တာပေါ့။အဲ့ gland တွေတော့များများကလူရဲ့ခြိုင်းပေါ့နော်ခြိုင်းအောက်မှာ။သူ့ခြိုင်းမှာဒီလို gland တွေစုနေခြိုင်းကမဲအောင်မဲနေတယ်။နောက်ပြီးအရေးကအကြောင်းနဲ့မတူဘူး။အဲ့ဒီတို့အပြင်ခုနကနားနောက်ပိုင်းမှာထွက်တာရှိတယ်။နောက်ခါကျကျပေါင်းကံလေးမှာရှိတယ်၊စူးပတ်ပတ်လေးမှာရှိတယ်။အဲ့တော့ခြိုင်းကြရဲ့ပေါင်းကြရဲ့ချက်ချက်တူသူ့ချက်ပြန်နန်းနေတဲ့လေရင်ကမှရှိတယ်လို့နောက်ရင်သားပေါ့နော်အဲနောက်မျက်ခုံမျက်ခုံမှာလည်းအလိုပဲဖြစ်တတ်တယ်ဒီကဒီနေရာတွေမှာအပိုခရင်ဂလန်ဆိုတဲ့ချွတ်ချက်ကလေးညာလေးဖြစ်လာဟုတ်သူ့ရဲ့အဲ့လိုနေရာတွေကထူးထူးခြားခြားအနံ့နေရတာပါလေဟုတ်ကဲ့ဆရာကြီးအဲ့တော့နောက်ဒီခြေထောက်မှာပါဆရာခြေထောက်ကတော့ခြေခြေမျက်ဝက်နေရာတွေပေါ့ဒီခြေကြီးတွေဝင်နေတူတဲ့ခြေကြီးကနေပြောအပြင်ကိုလည်းခြေထွက်တဲ့အဟုတ်သားအဝေးမပြန်နိုင်ဘူးပြန်ပြေးမှာဗက်တီးရီးယားပေါက်လာတော့လူရဲ့ခြေောက်တွေကနံတယ်ဒါမှမဟုတ်ခြေကြီးတစ်ချက်အိတ်ဖွက်သွားပြီးပြီနော်အဲ့ခြေောက်တွေကနံတယ်ခြေကြီးကနံနေတယ်ဒါကြောင့်ကျွန်တော်ကခြေကြီးကိုကြာခဏဆေးကြောဆွာတာအပူလေးကိုလှမ်းရတာလို့ပြောခြေောက်တွေကိုဆေးရလို့ပြောတော်တော်များများကခြေကြောင့်ခြေကဖုံးထားတာပေါ့ဘယ်လိုလဲဒီလိုဘရာစီယာတစ်ချက်တစ်ချက်ထားတယ်တော့ရေရင်ပြင်ကားကိုအနံ့ဖုံးတယ်အဲ့အနံ့တွေကအများကိုနံတက်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ခုနကဒီခြေောက်တွေဆရာဒီခြေောက်ဆေးတာမျိုးဒီချွေအနံ့ပြောင်းပေါ့နော်အဝေးပြောင်းလို့တာမျိုးအပြင်တခြားခုနကတွေဖြစ်တဲ့နေရာတွေအတွက်ကောဘယ်လိုမျိုးကာကွယ်လဲလဲဆရာဒီအနံ့တယ်မဆိုးအောင်အဓိကကတော့ကျွန်တော်ချိန်မွေးတွေရှိလို့ရှိရင်ဒီထဲမှာကျွန်တော်အငွေ့ရချွေရအငွေ့မပြန်နိုင်ဘူးလေ။အဲချိန်မွေးရိတ်ပြရတာဆိုရင်ချိန်ကိုချွေးထုတ်တဲ့အဲပတ်စတရန်တို့ပါလို့နော်ဒီလိုဒရန်တို့အဲ့လိုတွေ
လိမ့်ရတာရှိပါတယ်နေ့စဉ်ရေထိုးရမယ်ဆက်ပြားတွေတိုက်ရမယ်ပေါ့နော်အင်ဂျီလုံကြီးတွေမှာလည်းတွေ့နေတဲ့ကြောင့်အင်ဂျီလုံကြီးတွေကျွန်တော်နေ့စဉ်လဲရမယ်အဲလိုမျိုးတွေပေါ့နော်နောက်မှန်တဲ့လေဝက်ကလေးတွေဝေးရမယ်ဒါအပူဆက်တွေစိတ်မစားဘူးကျက်တုံလူတွေကျက်တုံလီတွေနောက်အသားတွေလီရဲ့အသားတွေပေါ့စိတ်သားမဲသားဒီအနားညာတွေအနားပြင်းတဲ့အထင်မှာပါတယ်လို့ကျွန်တော်တွေးရှိထားပါတယ်နောက်ခါကျရင်ကျွန်တော်တို့ပြောတဲ့တင်းင်းသီးပေါ့တင်းင်းသီးကတော်တော်အနားဆိုးတာအဲ့ရက်တော့လို့ရှိရင်ရက်ဒီကိုဆွရမယ်အဲ့လိုမှကျွန်တော် tree track တဲ့ကနေကိုထိမ့်သိမ့်ပေးထားလိုက်ပါဘောနော်အဲ့တော့ကျွန်တော်ကတချို့ဒီချိုင်းကစနေတဲ့နေရာတွေဆက်ပြဆက်ပြရှဲတက်တက်ပြေလို့လှုပ်ရတာဘောနော်ပိုးတက်စေးပါနဲ့ဆက်ပြရဲဆိုပိုကောင်းတာဘာကြောင့်လဲဆိုတော့ဒီ bacteria တွေကြောင့်သူကအချင်းပေါက်သွားတာဟုတ်ပင်ချုံပင်းအချင်းပေါက်သွားလို့အနှံ့ဖြစ်တာဒီခါကျတော့လေဒီတွေက tree နဲ့ပျောက်စေးတွေအရင်တုံးတယ်တုံးတဲ့ခါကျအဲ့မှာဓာတုပစ္စည်းတွေပါလာတော့အခုနောက်ပိုင်းမှာဒီဓာတ်ဒီ tree နဲ့ပျောက်စေးတွေကသူတို့ရင်သားကျတာဖြစ်တယ်လို့တော့ prostate ကဆက်တဲ့လို့တော့ကျွန်တော်တို့ဆက်ဆက်မှုတွေတွေ့ရှိလာတာပေါ့အဲဒါကြောင့်ကျွန်တော်ဒါမျိုးဒီလေအသိပြောတဲ့အရင်မလေးငယ်နဲ့ short လိမ့်မို့ပေါ့နော်ခုနကချွေးထွက်စုံတဲ့လူတွေကြတော့ကျွန်တော်ခုနကဒီခြိုင်းတွေမှာဒီလိုကမသုံးနဲ့ဆိုတော့ကျွန်တော်ကနောက်ဆုံးလောက်ထိတော့လောက်ရတယ်ဆိုရှင်ချွေးကနေနေတရားများတယ်ခါကျတော့အဲဒီချွေးကနေနေခွဲစိတ်ဖြတ်ထုတ်တာတွေတောင်မှခွဲစိတ်တဲ့နည်းချက်ပေါ့နော်ကျွန်တော်ခုနိုင်ငံမှာတော့မရှိသေးဘူးဗျာခြားနိုင်ငံတွေမှာဒီခြိုင်းမှာရှိတဲ့ချွေးကနေနေကိုခွဲထုတ်ပြတာအဲ့ဒီနေရာကိုဘိုတောက်ဆိုတဲ့ဆေးတွေထိုးပြီးထရီမတောင်လုပ်တာအဲ့လိုမျိုးရကျွန်တော်ကုသတာရရှိတာပါเนาะဟုတ်ကဲ့ဆရာအဲ့တော့ဒီနေရာမှာခုနဆရာပြောတဲ့ဒီချွေးထွက်များပြီးတော့ပေါ့เนาะယောဂအဖြစ်သတ်မှတ်နိုင်တဲ့အဆင့်ဆိုတာကတော့ဘယ်လိုမျိုးအဆင့်ဆိုတာဆရာအဓိကကတော့လူတွေဒီကလူကအနှံ့မခံနိုင်အောင်ဖြစ်နေမယ်ယုတ်တရအနှံ့ပြောင်းသွားမယ်ပေါ့เนาะဘယင်းတဲ့ချွေးတွေပိုထွက်လာမယ်ညဘက်အထိကိုချွေးတွေထွက်နေမယ်ဆိုတော့ဒါဆရာအောင်လည်းပြသမယ်ဆရာအောင်ကကျွန်တော်တို့ဒီကုလုံးကိုဆစ်စီတာပါမှန်းကတော့ဆီကျိုရှိတာပြီးလို့တွေးလို့ရှိတာဒါတွေကစတိုင်းပါပေါ့နော်ချက်ကက်ပြည့်စင်နေလားတဲ့ပြည့်စင်နေလားဒါတွေကြောင့်နဲ့ထွက်တာလားပေါ့နော်သူဆက်စီပြီးတော့ဆစ်ကပါပါအဲ့တော့ခုနပြောတဲ့ apocrine gland တွေကချွေးထွက် gland တွေပြားနေအောင်လည်းခွဲစိတ်ထားပြီးပါမှာပေါ့နော်အဲ့တော့ဒါမျိုးတွေကတော့အဝေးတန်ရှင်းရောနံပါတ်1ဆောင်းနေရပါပြီးရတာပေါ့နော်တဝေးတဲ့အဲ့တော့အဝလုံလို့ရှိရင်လည်းအဝလုံတာတွေကိုကျွန်တော်ရှင်းရမယ်ပေါ့နော်ဟုတ်ကဲ့ချစ်စီများကြီးတင်ပါဆရာကိုဝေမင်းစီစဉ်တင်ဆက်တဲ့အချမ်းမကြီးအစီအစဉ်ဖြစ်ပါရဲ့ရှင်။မေလ18ရက်တောက်ချာနေ့မနက်ပိုင်း VOA အစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါရယ်။အခုတခါတော့တိုင်းရင်းသားဒေသတွေမှာဖြစ်နေတဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ထားတဲ့တိုင်းရင်းသတင်းလောအစီအစဉ်ကိုထုတ်လွှင့်ပေးပါမယ်။နေဆက်အခြေဆိုင်သတင်းတောက်တွေစူးစီးတင်ဆက်ထားပါရယ်ရှင်။ပါစင်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကျူဆူပါတယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမကအာမီပါဖီဘာဝိုင်းတော်သားတွေတင်ဆက်ထားတဲ့ဒီကြက်တန်ရင်တည်င်းလွာမှာနားဆင်ရမှာတွေကတော့အိန္ဒိယမြန်မာနယ်စပ်မှာရခိုင်တပ်မတော်အေအေနဲ့မြန်မာတပ်မတော်တို့ကြားတိုက်ပွဲတွေကြံနေဖြစ်ပွားခဲ့ပါတယ်။ NCA လက်မှတ်ရေးထိုးဖို့ကြိုးပမ်းသွားမယ်။ခရီးအမျိုးသားတိုက်တက်ရေးပါတီ KNPP အပေါ်လူထုထောက်ခံပွဲပြုလုပ်ခဲ့တယ်ဆိုတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်တွေကတိုက်ခတ်တိုက်ခိုက်မှုကြောင့်ဒေသခံတွေထိခိုက်မှုအပေါ်ဘလို့ကြရရိုက်နေပါသလဲဆိုတာတွေကိုကြားသားရမှာပါ။ကျမကနန်းဟောင်ပါရှင်တည်င်းတွေကိုနိုင်ကွန်းအိမ်နဲ့အတူတင်ဆက်ပေးသွားမှာပါလီလာကြော်ကြာညင်တဲ့နေရာကနေအိန္ဒိယမြန်မာနယ်စပ်မှာရခိုင်တပ်မတော် AA နဲ့မြန်မာတပ်မတော်တို့အကြားတကြော့ပြန်တိုက်ခိုက်မှုတွေဒီလအတွင်းမှာပြန်လည်ဖြစ်ပွားလာပါတယ်မေလ14ရက်နေ့ကအိန္ဒိယမြန်မာနယ်စပ်ကလတန်မြစ်ကြောင်းကုံပြင်ရွာအနီးမှာမြန်မာတပ်မတော်နဲ့ရခိုင်တပ်မတော်တို့တနေကုန်တိုက်ပွဲဖြစ်ပွားခဲ့ပြီးတပ်မတော်ရဲ့လက်နက်အပါအဝင်စစ်အသုံးဆောင်ပစ္စည်းတွေကိုရခိုင်တပ်မတော်ကသိမ်းဆည်းရမိခဲ့တယ်လို့ရခိုင်တပ်မတော်တည်င်းနဲ့ပြန်ကြားရေးဌာနကတည်င်းထုတ်ပြန်ထားပါတယ်မေလ9ရက်နေ့ကကုံပြင်ရွာနီးကပိမှတ်ချောင်းထဲမှာဖြစ်ပွားတဲ့တိုက်ပွဲမှာလေတပ်မတော်ဘက်ကအ ਨੇ ဆုံး3ဦးသေဆုံးပြီးဒဏ်ရာရသူတွေရှိခဲ့တယ်လို့မေလပထမဘက်ကအိန္ဒိယမြန်မာနယ်စပ်ကုံပြင်ရွာနီးမှာမြန်မာအစိုးရတပ်မင်းပြအခြေစိုက်ခလာရ541တပ်နဲ့ရခိုင်တပ်မတော်တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲမှာမြန်မာတပ်မတော်ဘက်က4ဦးကျဆုံးဖြတ်တယ်လို့လည်းရခိုင်တပ်မတော်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးမြန်မာအစိုးရဘက်ကတော့တစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူး။ကရင်နေမျိုးသားတိုးတက်ရေးပါတီ KMPP အနေနဲ့ NCA လက်မှတ်ရေးထိုးနိုင်ရေးဆက်လက်ကြိုးပမ်းသွားမယ်ဆိုပြီးသဘောတူညီချက်ပေါ်ဒ
Tirakan Anapanu Chicha Muna, Mila Sangayanika, Lwaikomu, Kitubukwema, Lututha Kambwe, Pilo Kebare. Suwa Lututha Kambwe, Kuyabine, Shikunemunega, Parayi, Lumuyi, Injimu, Fawindu, Pawe, Pidu Lutu Natanjo, Tayakerelo, Tirakanika, Piovare. Kajini Mura Tuta Yipati, KMBine, Suya Ninja Yi Commission Dua, Ibrela Nasachawian in Nasakoniani, Lagomu Matuson Gabi, and see Miazo Lama Yizuna Yisela Ninaibu to Botu Nija, Putu Echina Chatupian Kevare, KMBPA, Asuyan Epinese, Pirazu, Abika Yasa Yi Sanga Tabime, and see Lama Mijituna Indira, UNSC for Wille, Pivare. Shampita, my Lanke Kayang, mock my new name, Asuya Tamaroya, sit down to Jangani. Tirakhan Lutu Tong Yaku, Shantapwe RCSS SSE Amakan Luzobi, Pansi Yainet Kevare, Asoya Tamaro Kamaya, Li Tong Tong Yaga, Sit Down to Jauha, Kandulong Oksuga, Pung Tong Yua, Yalungan Quintega, Yuata Tongu, Mila Goyaniga, Pansi Kosang Tora Pipare, Pansi Yainet Kayare, Yuata Tongugaro, Kung Lom Yuata, Saila Sing, at that Tongsangan Nid, Wan Mai Sai Yuata, Sai Loi, at that Tongsakun Nid, Pung Tok Yuata, Sai Nang, at that Tongsangan Nido Pitcha Bade, Yuata Tong Yong Salonga, Ukong, Letu Madaya, Didia Shiketabi, Leshimado, Wan Mai Sai Yuata, Sai Loiha, Daya Dinhana Jang, Sekutamu Kayunian, Elo Diabare, Throtong Ugo, Mila Goyaniga, Sit Down Netu, Pansi Kosang Lobby, Mila Satyanima, Janu Baker up to Delu, Mok Mai Dida. ကန်ဆဆိုင်ကပြောပါတယ်။မုံကြီးနဲ့ကရင်ပြည်နယ်ကိုဆက်သွယ်ထားတဲ့ဂျိုင်းစာရဗင်္ဒရာဟာအန္တရာယ်ရှိတဲ့ကျိုးဒရာသတင်းဖြစ်တဲ့ဆိုပြီးဆောင်းလွှေရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားပါတယ်။လက်ရှိမှာဂျိုင်းစာရဗင်ကျိုးဒရာကိုခန္ဓာယဝ 23 ရက်နေ့မလ26ရက်နေ့ကစတင်တည်ဆောက်ခဲ့တဲ့တံပေါင်ကျူဒရာမျိုးစားဖြစ်ပြီးမြန်မာအင်ဂျင်နီယာတရုတ်အင်ဂျင်နီယာတွေကတာဝန်ယူဆက်လုပ်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံတစ်ခုလုံးမှာကျူဒရာ29စင်းရှိပြီးဂျိုင်းစာရဗင်ကျူဒရာနဲ့မကွေးတိုင်းဒေသရှိမက်ဆလီကျူဒရာနဲ့ဆင်းဟာဆူရွားတဲ့သရာဖြစ်နေတယ်လို့ဆောက်လုပ်ရေးဝန်ကြီးဌာနကနေထုတ်ပြန်ထားပါတယ်။ မြန်မာနိုင်ငံတောင်ပိုင်းရှိမွန်၊ကယင်နဲ့တနင်္သာရီတိုင်းပါဝင်ထိုင်းနိုင်ငံနဲ့တရုတ်နိုင်ငံရောက်မွန်လုံငန်းရှင်19ဦးပါဝင်တဲ့မွန်လုံငန်းရှင်များအသင်းဖြစ်မြောက်ရေးကော်မတီကိုမေလ၄ကမော်လမြိုင်မြို့မှာဖွဲ့စည်းခဲ့ပါတယ်။လာမယ့်17လတွင်းမှာမွန်လုံငန်းရှင်များအသင်းကိုအကောင့်ထည့်ဖို့သွားမှာဖြစ်တယ်လို့ရန်ကုန်ဘကူမန္တလေးတို့မှလည်းဆက်လက်ဖွဲ့စည်းသွားပြီးတော့ မင်းပညာဆန်းကဖြစ်မြောက်ရေးကော်မတီအခမ်းအနားမှာပြောကြားခဲ့ပါတယ်။ပြည်ထောင်စုတိုင်းနာရေးရာဝန်ကြီးဌာနလမ်းညွှန်မှုနဲ့ပြည်ထောင်စုတိုင်းနာလုပ်ငန်းရှင်များအသင်းကိုဖွဲ့စည်းထားခဲ့ပြီးတက်ဆိုင်ရာတိုင်းနာအတတီအလိုက်လုပ်ငန်းရှင်များအသင်းဖွဲ့စည်းနိုင်ဖို့အတွက်ဂျပန်လှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်။ အခုသတင်းလွှာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်ထဲမှာရှိတဲ့လောင်စာရုံကိုတန်းမျိုးသားလူမျိုးကြီးတမတော်ကဝင်ရောက်ပစ်ခတ်လို့လုံခြုံရေးရဲနဲ့ပြည်သူ့စစ်ပူးပေါင်းတပ်နဲ့တိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်လူသူ30ကျော်သေကြီးဒဏ်ရာရရှိခဲ့ပါတယ်။လူသူနေရမှာအခုလိုမျိုးပစ်ခတ်တိုက်ခိုက်မှုဖြစ်ပွားတဲ့ပေါ်လူထုငြိမ်းချမ်းစွာနေ
young Shuilin Miku Gado Sine, Muse Mute Pagan Sela Oksurima, the Ang Amuda Lumia Ye Tamaro TNL Egani, we are Takai Mujang Langazayon Longchon Ye Ure Yene, Tane Pitu Seto Bawe, Lubang Ayana Sete Zombi, Nasacha U Daya Yashi Kejavare, Langazawangura Tikate Sobime, Bawunzi Aninaga Lutugova Tikate Songsi Rajang, Longwa Lemakana in the Achene Pitang, Shandai Namia Democracy. အဖွဲ့ချုပ်ကပြောခွင့်ရဆိုင်လက်ကအခုလိုစပြောပါတယ်တိခတ်တိုက်ခိုက်မှုဖြစ်ပြီးတော့မှလူစုတွေပေကြီးတန်ရရတဲ့ကိစ္စလုံဆောင်တဲ့အဖွဲ့အစည်းအကုန်လုံးကိုရှုံချပါတယ်တက်တက်မခံနိုင်ပါဘူးဒီလောင်းကစားဝိုင်းရှိနေတဲ့ကိစ္စကိုအစိုးရကိုနှိုက်ကပြည်သူစည်းတောင်းယူဖို့လိုအပ်ပါတယ်
တအန်းအမျိုးသားပါတီ TNP ရဲ့စီအီစီ လက်ဖက်ပြည်ထောင်စုငြိမ်းချမ်းရေးပူးပေါင်းဆောင်ရွက်ရေးလုပ်ငန်းကော်မတီ UPTJC ရဲ့အတွင်းရေးမှူးလက်ဖက်တဲ့တာလာဖီကတော့လောင်ကစားဝိုင်းတွေကြောင့်အခုလိုဖြစ်ရတာဖြစ်ပြီးအစိုးရဘက်ကနေဒီလောင်ကစားဝိုင်းတွေကိုကင်တွယ်ဖြေရှင်းပေးတင်ကြောင်းပြောဆိုပါတယ် ဆိုရကဒီနိုင်ငံရတဲ့ပင်ခန့်တွေလောင်ကစားခန့်တွေကိုခွင့်ပြုထားပေမဲ့လို့တော်လိုင်းရင်အားစုတွေကလူထုတွေမျက်နာမှာဆိုးလို့ဝင်ပြီးတော့မှပိုက်တယ်လို့တစ်ဖက်ကအဲ့လိုပြောဆိုတယ်လူထုအနေနဲ့ငြိမ်းချမ်းစွာနေထိုင်သွားလာနိုင်ဖို့အတွက်အဓိကနိုင်ငံရေးတွဲဆုံဆွေးနွေးမှုနည်းလမ်းဖြစ်တာဖြေရှင်းနိုင်မှာဖြစ်ကြောင်း SNLD ပါတီကစိုက်လက်ကပြောပါတယ်မူဆယ်မြို့မှာနေထိုင်တဲ့သူတွေကတော့ တိုက်ပွဲတွေတနတ်တန်တွေလက်လုံမိုင်းပောက်ကွဲမှုတွေမကြာခဏကြားနေရသလိုတိုက်ပွဲဖြစ်ပွားရင်တနတ်တစ်ခတ်ခံရရင်လည်းပြည်သူတွေထိခိုက်သေးဆုံးနေရတာကြောင့်စိုးရိမ်စွာနဲ့နေထိုင်နေရတယ်လို့ပြောဆိုပါတယ်ဆက်ပြီးတော့မွန်ပြည်နယ်မော်လမြိုင်မြို့မှာပြီးခဲ့တဲ့တနင်္လာနေ့ကကျင်းပပီစီခဲ့တဲ့ဒုတိယအကြိမ်မွန်နိုင်ငံရေးညီလာခံကနေဆုံးဖြတ်ချက်၆ချက်ချမှတ်တဲ့အထဲမှာမွန်ကိုစားပ
bare, dia bo munanga ye pati ru inine, belu min shini jabadle surago, mikilia mungane, suzi den set bita bareshe. Munanga ye ilagangani, somsa cheya, langa ye pati mapomatem hijakalama, munanga ye pati dine, suni tomedu, the seta ukamadi, tu gongzang, doctor anai uga, yo bare. Yanu chiji yinine, the kuga chiji yasaku, or not a party yale, not a chiji ne. แล้วการเซ็นซาร์ไปแล้วนะอยู่ตาได้ปองสุขก็ยาชีเยอะสุดโอ้ที่ไหนสั่งยังไม่สุดเลยใช่ไหมอารมณ์ตัวเกี่ยวที่นั่นเสียก้าวเลยเอาเงินพอตะคุกแต่สุดที่สุดเลยที่ลานายเล็กแม่ลูกตาจะน่ารู้ยิ่งชาเลยจากการอะไรมาเลยนั่นสักคนอุบะมองนั่งยังยืดอุ้งสั่งจำเป็นเพื่อจะเว้นสั่งยังมุ่งเนี่ยมองอยู่ตาปัดที่เอ็มเอ็นบี มนเดดาลองสายดิมกรีซีปาร์ตี้เอ็นทีพีดูเนตูมนปาร์ตี้ปองซีเอพีเมียงจูบันตัวเมนดูเลสูบาร์เรมิโรมนนบาร์ตี้ปองซีเอจูบันนี่เดจักกะลามาน้าท่าปาร์ตี้เต้มาเพื่อซีเต้บูรุเลมมิโรตาปาร์ตี้ทุ่ยทุ่ยทุ่ยมูนานี่เอตมากะคุโรสูบาร์เรปาร์ตี้จูบูเกจิเกมาปาร์ตี้คุโรเข้าเมืองลีไรคันคุโรซีเดโดโดเลเวมิโรยิโกอุติเอมิโรยิโกเก้าสูเน ผู้ดีปาร์ตี้เพื่อนเลยจ้าที่ที่จะที่ที่ดูแลกันที่ดีจ้าเอาไปส่งเจ้าที่มาบ้างมันพิจิตรปาร์ตี้เนี่ยมันหน้าปาร์ตี้ปังซีอย่างละกูนั่นเท่าเสียชีวิตคนเหงาเก่ามาตั้งแค่มีนทุยลูกีมันเลยปังซีหมู่มาพิเคบุษย์เสียงดินปาร์ตี้กูฉันทายอะไรไม่รู้ดูเอากระทะในหันตากับพี่ปาร์ตี้นั่นเท่าเสียชีวิตคนเนี่ยที่กูนั่นปาร์ตี้ มาป้องซีเย่จะนอนดูอะไรนอนดีแล้วดูเช้าแล้วนั่นเท่าเส้นเนี่ยคนเนี่ยกระไรอะมันนับปาร์ตี้ป้องซีเย่ด้วยจูบันลักเหรอฮะมาเอามันยิ่งพิเคบีเดนเอาเอรินนับปาร์ตี้เท่ากับป้องซีลูดูเรื่อยสู้ซีบียามันยังเอ็นอาซูเพื่อซีเขยากันเลยมันตั้งอารมณ์เลยอย่าเพลินหูเพื่อซีเลยซาเปียนจิมูลุงเอซาร์เนเปียยักกะมันยิ่งเสียงจ้าดูเรื่อยสู้ซีบีมันนั่งยังยิ่งลักกันกูนั่นเจนจิมบักเหรอพี่ปาร์ตี้ชิ อากูเสบีตรงนี้จริงๆกูน่าสนใจมากๆเช่นอินเดียมีมาเนสซ์มาร์คเคนต์มาโรเอเอเนมีมาตัมโรรู้จักดีละอัตวินไต้เป้เปียเลชิบวาเคบาร์เอ็นซีเอเลมาเยทูนายีสละจูบันดัวเมกเยนีเอมิโอตาโตเตยปาร์ตี้เคเอ็นพีพีตบอดุนีเคเรอโปลอยกอมิโอมาลูทูทอกคัมเว็บยูโลเคบาร์เอ ตอนนี้เวคุณน่าสนใจจังเลยก็รู้เพียงในวันนี้ตาเรกันเนี่ยเป็นสิ่งที่สุดท้ายที่จะเห็นเราไปที่ป่าเลยนอกจากนี้เป็นสิ่งที่มาเป็นส่วนตัวอย่างว่าเช่นจะมาการอันนี้เนื่องจากที่สายด้านด้านเรียนดาวด้วยสุสีที่แสดงด้านเรียนว่าสิ่งที่คุณน่าสนใจอะไรบ้างฟิโอเอก็ทำเรื่องเบนี่ได้สิ่งที่เรียกว่าเปอร์มิสต์ดอทฟิโอเอนิวส์ดอทคอมมาเลยเชื่อแต่ย้อนสถานในวัดเรียนเรียกว่าพบยาเปรียบเลย นี่สิ่งที่เราเล่นเป็นในเรื่องต่างๆสิ่งที่เราฟิโอเอ่ยอินเทอร์เน็ตสามยานาฟิโอเอ่ยเบอร์มิสนิวส์เฟซบุ๊กเพจเนี่ยยูทูบเว็บไซต์บีบออกมาเช่นมีน่าสนใจชื่อไหนมาเลยฟิโอเอ่ยยมยันดังจากสิ่งที่เราเนี่ยนี่คนไหนได้มาเอเชียเซ็ตเซเว่นกันนี่บีบออกเลยได้ยังพันยูจีชูนั่งจับมาเลยเช่น American Soya ye dbora ni awo gu tin pya ba lo me sin
ဒီလူရဲ့ကိုခန္ဓာကလေထွက်တဲ့အနံ့ပေါ့။တော်ရရှိမြခင်ဗျာ။လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်၊စုဝေးခွင့်၊ဖွဲ့စည်းခွင့်နဲ့ဘာသာရေးလွတ်လပ်ခွင့်စတဲ့အခြေခံလွတ်လပ်ခွင့်နေမြင့်တင်ရေးအထိမ့်မှတ်ပြီး 2016မေလဆက်တရနေ့ကိုဗီယက်နမ်ဟျူမန်ရိုက်စ်နေ့ဆိုပြီးတော့အမေရိကန်ပြည်ထောင်စုကကျင်းပပါတယ်။ဗီယက်နမ်ကကွန်မြူနတီပါတီလက်အောက်အင်အားသုံးအုပ်စိုးတဲ့နိုင်ငံအဖြစ်ရှိနေစေပါ။2018ခုနှစ်မေလမှာကျင်းပခဲ့တဲ့အမျိုးသားလွှတ်တော်ရွေးကောက်ပွဲဟာလည်းလွတ်လပ်မှုလည်းမရှိမျှတမှုလည်းမရှိပါဘူး။နိုင်ငံသားရေးဝန်ကြီးဌာနနဲ့ Human Rights အစီရင်ခံစာအရအကျဉ်းတောင်အခြေအနေတွေဟာဆိုးဝါးလာပြီးအကျဉ်းသားတွေတည်ဆုံးရတာလည်းရှိပါတယ်။အထူးသဖြင့်နိုင်ငံအလဲပိုင်း တောင်ပေါ်တိုင်းဒေသအကျဉ်းသားတွေကိုနှိမ့်ဆက်ညှဉ်းပန်းမှုတွေပြုလုပ်တာတိုက်ပိတ်တာဆေးမကုသာပဲနဲ့ပစ်ထားတာတွေပြုလုပ်နေတယ်လို့နိုင်ငံတကာလူငင်းချမ်းသာကွင်အဖွဲ့နဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေကပြောကြပါတယ်။2019ခုနှစ်မှာနိုင်ငံရေးဘာသာရေးသဘောထားအမြင်ကိုငြင်းကြံစွာဖော်ထုတ်သူ 30 ကျော်ကိုဖမ်းဆီးခဲ့ပြီးဒါဟာ2019ခုနှစ်တည်းဖမ်းဆီးမှုဆယ်မှုတိုးလာတာဖြစ်ပါတယ်။ဖမ်းဆီးခံရသူတွေထဲမှာ Democracy ညီကိုရောမြအဖွဲ့နဲ့ဗီယက်နမ်အလုံတမအဖွဲ့ဝင်တွေဘလော့ဂါတွေကျောင်းသားတွေ2019ကထိုင်ဝမ်ဖော်မိုဆာတာမနီကွန်မြူနီကိတ်ဆာအစိုးရနဲ့သဘောထားမတူသူတွေပါဝင်ပါတယ်။အဲ့ဒီထက်ကဒီမိုကရေစီညီကိုရောမြအဖွဲ့နဲ့ဆက်ဆက်မှုရှိတယ်ဆိုတော့ဘန်ဝင်ထိုင်းကို2019ခုနှစ်ဇူလိုင်လ30ရက်နေ့မှာဖမ်းဆီးပြီးတော့ဧပြီလ9ရက်နေ့မှာထောင်ဒဏ်9နှစ်ချမှတ်ခဲ့ပါတယ်။လူခွင့်ရေးလှု
democracy lulakwen alwe thong sa lut de so pi lo thong nan 14 ni cha mat khe ba de 2018 khu ni ma be shi ni de ko le ba da yi ne democracy ye lut sha tu de twet light ba saung ye chin ma pi bu phi a pe khe ba de nangan ye tet jwa lut sha tu de twet light ba saung ye de lu khwin ye shi ni de ko kan tat da nau she phan si da shi ni light khwin yut tain na sa da ri shi khe de lu khai ma de tadin ni set let thwet paw khe ba de Human Rights Watch ရဲ့ အဆိုအရ ဗီယက်နမ် နိုင်ငံမှာ နိုင်ငံရေး ဘာသာရေး အကျဉ်းသား တရား ကျော် ရှိတယ် လို့ သိရပါတယ် နိုင်ငံတကာ အမျိုးသမီး တက်တီရှင် လည်းဖြစ် လူခွင့်ရေး ဘလော့ဂါ လည်းဖြစ်တဲ့ ငုယင် နုံနုကွင်း ကိုလည်း လူခွင့်ရေး မီယာ ပြဿနာ နဲ့ တဘာဝ ပတ်ဝန်းကျင် တို့ ကို လူမှု ကွန်ရက် ကနေ ရေးသားတာမှာ follow လုပ်သူ များပြားလာပြီးတဲ့ နောက် ဗီယက်နမ် တရားရုံးက ထောင်နှံ 10 နှစ် ချမှတ်လိုက်ပါတယ် နိုင်ငံရေး အကျဉ်းသား အားလုံး ကို ချက်ချင်း လွှတ်ပေးဖို့ ဗီယက်နမ် နိုင်ငံသားတွေ ကြောက်ရွံ့ခြင်း ကွင်းစွာ နဲ့ Along through a mingo, Lulu Lala, Porto Quin, Yin Yanzo, Sue Quin, Pivo Dre, American Pianzuga, Downsu, like Barakmia. American Foya, the Borani, Aboki, Tinjalu, Tivari. Tadashino Kuna Singaraga, American Soya, the Bora, and Yemepe Biro, Fio E, Abom Hotago, the Bivarishin. A good tone of Benny that season, Sat Songo, Manesha Nagani, Go Nighty, Pianbiro, Tolan Bimaba. Lindo meter such a kilohertz stick or shitonga, Lindo sako kilohertz sting artidid donya, Lindo laser dick kilohertz condon donya, Narugani, Payu Nasin, I marry. Mila Sashia, Dalta Nimanepa, VOA season with Ren, now Sonya take down the Nenugo, Kodito Dinga to say Junior Bivaume. American Bohotolani Agency CIA, Yep Tamazo, and Ludmino Jai Mutti, Gina Hespergo, Cantabo. American Teledoma, Jarabiniga, Tokaman Azadime, Kangome, Liza, Namene, DVB like Babi. Hesper will talk on the Dema, Democrat Teledoma, Choyo Babi, Kangwa Dema, Republican, and Nayao Babare. Nuclear and Sonopo, Nyaguriaga, Borduye, Kim Midazu Utoye, Sabi, Timezia, Melu, to Greet Birevi, Nyaguriana and Ale, Tegu, Jewa, Chandala, Majedejo, American Donaton, Shanga, Chudin, Hogan, to Piosu like Bari. Tavimele, Noguria Gonzo, Kim Jong Un, the Bomaduino, Senior in the Nede, Noguria Nang, Piatunga, Melu, and the Bibari, Tram Ne, Kim Jong Un, Singabuma, Zona Sanyan, it is so much in the internet, but the B, Noguria Baga, the Rimbate Mabe, Lee, and Yongaraha, Majadikinga, Kim Jong Un, and the Marashi Jin, the Nuja, to the Ajin, to so Naya, Jala Pinna, and Jong, the Manatramga, Jadabri, Mabe, Machapi, Yosuari. The Manningama, Ruinja, Rubul, Musulation in Peshamua, Piger and Emma, Taylor Mues, and Yodoga, Jong. မှာစစ်တပ်ဟာရူဝင်းညာကွန်တိန်ကိုဒရုနေနေကနေမောင်းထုတ်ရွာရီကိုမိရှုအနိုးသမီးတွေကိုမရင်းချင်ပြီးဒူတော်မောင်မြောက်စားကိုတတ်ခဲ့တဲ့အကြောင်းအောက်လူတော်နိုင်ငံရေးရာကော်မတီဥက္ကဋ္ဌအက်ဒရိုက်စ်ကပြောပါတယ်ဘာမာအက်2018အရင်ဥရီမူကျင်းတက်ကိုအောက်လူတော်နိုင်ငံရေးရာကော်မတီမှာဂျာတာဗီနီကအတီးပြူချောင်းချင်ကြတဲ့အချိန်တွင်အက်ဒရိုက်စ်ကအဲ့လိုပြောသွားတာပါအမေရိကန်သမ္မတဒေါ်နယ်ထရမ့်ရ
မေလာဆက်ရှိတဲ့တောက်ဆောင်နေမင်းရဲ့အတွက်ကမ္ဘာသတင်းအချင်းချုပ်ကိုကိုကျော်ကျော်တင်ပြပေးခဲ့တာပါရှင်ဒီနေ့မနေ့အစီအစဉ်ထုတ်လို့ရမှုကကိုကျော်အောင်လွင်ဖြစ်ပြီးတော့အင်ဂျင်နီယာကတော့ဒေရယ်စမစ်ပါ voanews.com ကိုအီးမေးလ်ပို့ပေးနိုင်တယ်လို့ voa မြန်မာပိုင်းရဲ့ Facebook စာမျက်နှာမှာလည်းမှတ်ချက်ရေးသားနိုင်ကြပါတယ်။ voa ကိုနားဆင်တဲ့အတွက်အထူးကျေးဇူးတင်ပါတယ်။တော်တာရှင်အားလုံးကိုကျမ်းမာစိတ်ချမ်းသာပါစေ။ကျမဆုမြတ်ပါမရှင်။ This program has come to you from the Voice of America, Washington.